Hello, nói thế. Oh, ok. Hallelujah. Tôi phát được phám không? Làm em ngon hết nè. Tôi sao không thể nè. Các ngày xuất khẩu là còn vài ông con là có cái này ngoài hết à? Vâng ạ. Họ biết rằng là Hell, còn cái Hell Thế Yong Đà Mà Ma Phục Phá Tùng Đâm Nó có cầu yếu khi ấy. And Bỏ dòng kỳ giác ngon lọc dòng. Cảm yêu xin. Đang trong kỳ bảo tất tạo tâm mong dòng. Thì đang kỳ lý giác ngon kỳ bếm hồ. Bỏ bảo tâm mong. Còn dòng ngươi liang. Đã nồng tớ. Đệ nữ tư còn sân nà hì. Bài đầm. Ta hong thèn xa xuống á. Đang yếu mưu nghĩ mẹ thế á. Tô bùi tình. Thế. Mãi tăng thả yong tầm. Mà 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 hong mù xa khí. Đà mà mà. Ba. Ba mình phát nà. Ta kẹp bên nuôm hi. ปอมานะอนุมนะของของนักขัดแรงว่า thank you ตาชีบ้างมากลุ่มนี้หลังวาเลียวมามาวาถึงนอนงอลพอดมาอมมันต้องเป็นเทียน I think กินมาอมมาอมมา operation ของของของกิวอร์นะคุมปีคุมปีตะตะของมุเตะของเอ็นเตะบ้างนะอัดอัดดับมามานะของมุยบ้างพรีสลอร์ดเอียงคิดมาสามพันนะขวดของบ้างก็หอยอยู่นอนงอส่วนปุยเตะของเลนนะของปะเต้าปุยไปมาทางนักขี่มาของว้าสะนอนงอที่แต่งตัวคุมนี้เลนหลังคุมถุนแต่ตาบางมาไปว่ายตรงปะนะว่าขอคิดมาใช่ไหมตอนนี้ทีนะอย่างพอลพิสุงเฮลเทนะตัวไปหอมไว้หอมสะตรงดำโคมาใหม่ตรงยาเยอะเจเลก็หมายตั้งฐานแต่งเทียมปุ๊บป้านะพาทำพิมพ์ของเพียสะตาเห็นจีนะของสนนมิงพอพอมานะของสังต้องว่าอยากจะนอในช่วงประมาณรูปย่อพันธุ์คุยด้วยช่วงต้องปานเนี่ยดีนะเราดีด้านซ้ายอะพอเลยก็บ้าชินีดีกว่าเราจีได้ขามาเราสาวตัวลี่ด้วยนี่เนาะเอราเราพอเป่าได้ลุยเลยชิมาบ่เนาะถ้าเราตัวนี้มาทามีได้ลุยเลยตัวนี้ทามีอย่างจะไปรอมาโน้สอบยาสิကိုရာသီဥသူဖောက်ပြန်တာတွေလည်းပဲတော်တော်များနေတယ်ဒီ US မှာလည်းပဲကားရီယာအစအကုန်လုံးရေထဲမှာမျောပါပြီးတော့မှအဲ့လိုဖြစ်နေတဲ့နေရာတွေလည်းတော်တော်များတယ်။အော်တင်းကိုနေတိုင်းကြည့်မိတဲ့လူကတော့နည်းနည်းရိပ်မိလိမ့်မယ်။ဘာမှပြမှာလည်းပဲကိုရာသီဥသူတော်တော်ချမ်းတဲ့နေရာတွေတော်များတယ်။ကဘာနဲ့အဟွားမှာကဘာရာသီဥသူတန်ကြောင့်တော်တော်လေးဒုက္ခရောက်နေတဲ့နေရာတွေတော်တော်များတယ်။
တော့အဲ့ဒါတွေကိုကြည့်တဲ့အခါမှာကျွန်တော်ကြောက်ဖို့လှမ်းဖို့ကျွန်တော်အဓိကပြောတာတော့မဟုတ်ပါဘူးတူတော့ကျွန်တော်တို့ကဒီလောကမှာအသက်ရှင်နေတာတွေကမွေးကလေးကတနေ့ကျလို့ရှင်ကျွန်တော်ဒီလောကကိုပြန်ပွားရမယ်ဆိုတဲ့သတ်မှတ်ချက်နဲ့ကျွန်တော်မွေးလာကြတဲ့လူတွေတယောက်မှဒီလောကမှာဘယ်လိုတောက်ချောင်းမပြတ်ကျွန်တော်အသက်ရှင်သွားရမယ်ဆိုတဲ့အာမခံချက်မပါဘူးတော့ကျွန်တော်ရှိပါလေဒီမှာဆိုင်ပြီးတော့ရောအာခင်ပေါ့လေကျွန်တော်အခုလေးတို့ဘာလို့ကအစကျွန်တော်ဒီမှာရှိနေတော့အစလို့တချို့တချို့လေးတွေကအိမ်တော့ပြန်သွားကြတယ်ကျွန်တော်လည်းလွန်ခဲ့တဲ့နှစ်လောက်ကနေစပြီးတော့နှစ်ကျော်ကျော်လောက်ကနေစပြီးကျွန်တော်ညီတယောက်သွားတယ်ဥစားပါလေအိမ်တော့ပြန်သွားတယ်ပြီးတော့မှနှစ်ကျော်ကျော်လောက်ကပဲကျွန်တော်ရဲ့မိခင်ကိုယ်တိုင်လည်းအိမ်တော့ပြန်သွားကြတယ်ပေါ့ဆိုတော့ကျွန်တော်အခုပြောချင်တာကစိတ်တကြမဲ့စကားအခုကျွန်တော်ပြောချင်တာတော့မဟုတ်ပါဘူးသို့တော်လည်းပဲကျွန်တော်တို့သူတွေကဒီလောကမှာပါရွေးမြဲမြံနဲ့ကျွန်တော်တို့မျှော်လင့်ချက်နဲ့ပါရွေးမြဲမြံနဲ့ကျွန်တော်ခိုလုံရမယ့်အရာကိုကျွန်တော်ပြောဆိုပြီးတော့မှအဲ့ဒါကိုအလေးနဲ့ထားပြီးတော့မှကျွန်တော်အသက်ရှင်ကြဖို့ထောင်ဖြူနေတဲ့လူတွေလည်းဖြူကြဖို့ပါပဲနော်သာသမီတွေမရှိတဲ့ဥစ္စာပေါ့လေယူရမယ့်လူတွေလည်းပဲယူကြဖို့ပါပဲနော်အဲ့ဒါတွေမယူရဘူးလို့ကျွန်တော်မပြောပါဘူးသို့တော်တို့ကအချိန်မရွေးဒီကိုတော်လက်ကြွာလာကနေပြီးဟာအချိန်မရွေးကျွန်တော်တို့ဒီအဆုံးတော့ကာလာတဲ့ကိုကျွန်တော်ကဝင်းနေပြီဆိုတော့ကျွန်တော်တို့အားလုံးတတိယနဲ့အမသတိနဲ့ကျွန်တော်တို့ဘိုးဘွားပြီးတော့မှကျွန်တော်အသက်ရှင်ပါဖို့ရန်အတွက်ဟောလေအဲ့ဒါကိုတတိပေးခြင်းနဲ့အကြောင်းဖြစ်တယ်ကျွန်တော်တို့ဒီအသင်းတော်တွေက social club လို့သဘောမျိုးမဟုတ်ဘဲねတကယ်ကိုသာဝရအသက်ကိုထိတ်ထားပြီးတော့သာဝရအသက်ကိုသာပေါ့နော်အများအားပေါင်းနိုင်ထားပြီးတော့မှအဲ့ဒီအတွက်ကိုတရားနဲ့ပြောအားပေးတရားနဲ့ပြောဥစ္စာဦးညီပါမာစာပေါ့နော်အားပေးပြီးတော့မှကျွန်တော်တို့အဲ့ဒီပါနိုင်ကိုပဲထားပြီးတော့မှအသက်ရှင်ရမယ်အချိန်ဖြစ်နေပြီဆိုတာကျွန်တော်အနေနဲ့ဆက်လောင်းပြီးတော့မှပြောချင်တယ်နော်အခုဒီအမေရိကန်ကနေရောက်လာအမေရိကန်ကိုရောက်လာကြတဲ့လူတွေကျေးဇူးတော်ပဲ Okay thank you အမေရိကန်ကိုရောက်လာကြတဲ့လူတွေနော်တော်တော်များတယ်နော်ရောက်လာတာလည်းမကြာကြသေးဘူးတော်တော်များတယ်အဲဒါပေမဲ့ကျွန်တော်တို့ဒီကနေပြီးတော့မှဝမ်းမြောက်ဆက်ကောင်းတာကသာဝရနိုင်ငံကောင်းကင်ဘုံကိုကျွန်တော်ဦးတည်နေကြတယ်ဆိုတာကိုကျွန်တော်တို့ဟိုစားပို့ပြီးတော့တိုက်ဥစ္စာပေါ့လေတရားနဲ့တရားအားပေးခြင်းနဲ့အဲ့ဒါကိုပို့ပြီးတော့မှဥထိတ်ထားပြီးတော့မှတရားနဲ့တရားပါမျောစွာရှင်ဒါပဲကျွန်တော်လက်တွဲသွားချက်ဖို့အတွက်ပဲကျွန်တော်ပို့ပြီးတော့มาဖြစ်စီခြင်းလေလို့လောကကျွန်တော်ခဏပဲเนาะဒါပေမဲ့ဒီနောက်ဆုံးတော့ကာလတဲ့ကိုကျွန်တော်တို့ကအခုကဝေးနေတဲ့အပြင်အခမန်းကြီးပေါ့เนาะဒါအတိအကျတော့လည်းမဟုတ်ဘူးအာကျွန်တော်တို့ဒီနှစ်တော်မှာအကုန်ချိန်မှာကုန်ပဲသူကုမနှောင်းဆုံးဒီဘုံဝေါ်ထားသူမောတို့ပိုင်ဟောင်းအာနာကပေါ်ပြီးဟောင်းလမ်းတို့တို့ဟောင်းလာတို့တို့ဒီရှဲအထူးအခုံကြီးနာဟီရေမောဟီနာအဲ့ဒါဥစားပေါ့လေဒီတရားနဲ့တရားသတိထားမိအောင်လို့ကျွန်တော်ပြောနေခြင်းပဲဖြစ်တယ်လို့အဲ့ဒါကြောင့်မလို့ကျွန်တော်တို့တွေကဒီလောကမှာလှုပ်ဆက်ရှိတဲ့လှုပ်တွေကျွန်တော်လှုပ်ရမယ်ဒီဒါပေမဲ့ကျွန်တော်တို့အများအားစိတ်လုံးထဲမှာသာဝရနိုင်ငံကိုပဲကျွန်တော်တို့ဥထိတ်ထားပြီးတော့မှအသက်ရှင်သွားမယ်အချိန်ဖြစ်တယ်ဆိုတာကိုကျွန်တော်အနေနဲ့တိုက်တွန်းပြောပြရစီလို့ကောရိန္သုအော်ရစာပထမဆုံးအခန်းကြီး15အဲဒီ15အခန်းကြီး15ကိုအခြေခံပြီးတော့ကျွန်တော်အနည်းငယ်ဝင်ရချင်တယ်အဲ့ဒီ15တစ်ခုလုံးပါပဲပေါ့เนาะဒါပေမဲ့အဲ့ထဲကနေကျွန်တော်နည်းနည်းကြီးဖြစ်တဲ့ဟာလေးကိုကျွန်တော်ပြောချင်တယ်အငယ်51 First Corinthians
chapter 15, verses 50 ka 50 ka ni bi law ma chan lo phat twa chin ni ni guru nga so lo di ka lu atwe ta di phaya thakin ni ngan naw ko amwe ma kha nai poutat daw aya di ma pout nai daw a phit ko amwe ma kha nai ne ne daw aya ta khu ko nga pya au mi 51 ma nga ro shi thim ya di ait pyo ya cha mi ma ho nga ro shi thim ya di ait pyo ya cha mi ma ho chi nam na na chu lo de a lo nga go di loka ma te chin ko ကြုံချင်မှကြုံရမယ်ဆိုတော့ပြောချင်တာပေါ့တချို့လည်းကြုံသွားကြပြီတချို့ကတော့မကြုံပဲနဲ့ကျွန်တော်တို့တော့ရှောက်ဘဝပြောင်းသွားနိုင်တယ်ဆိုတဲ့အကြောင်းငွေ52မှာသို့တော်လဲနောက်ဆုံးတော့တပိုးမှုတ်တော့အခါတခဏချင်းတွင်မျက်စိတမိတ်၌ငါတို့ရှိသမျှသည်ပြောင်းလဲခြင်းသို့ရောက်ကြမည်နောက်ဆုံးတော့တပိုးမှုတ်တော့အခါတခဏချင်းတွင်မျက်စိတမိတ်၌ငါတို့ရှိသမျှသည်ပြောင်းလဲခြင်းသို့ရောက်ကြမည်တဘာငါအနုံသားအော်အွန်လိုက်တဲ့အဲ့ဒီနောက်ဆုံးချိန်ရောက်လာပြီတဘိုးမဟုတ်တဲ့အခါမှာမျက်စိတမိလက်တပြတ်အတွင်းမှာကျွန်တော်တို့ကပြောင်းလဲသွားကြရမယ်ဟုတ်ချီနိုင်မှာထို့တဘိုးမဟုတ်ချိန်ရောက်သောအခါတေလုံသောသူတို့သည်မပုတ်နိုင်သောအဖြစ်၌ဒီလျက်ထမြောက်၍အချစ်စတဲ့ယောင်မတဲ့အလမ်လဲတုံဟိုနတ်ထက်ချင်းအချစ်စတဲ့ယောင်အမောထေနောငောအဘုတ်ထေနွန်ငေါနွန်တာနာနာဟောင်းထိုကီတူအချီမောငါတို့ရှိသည်မရသည်အော်အမလိုက်တယ်ရောပြောင်းလဲခြင်းတော့ရောက်ရကြမည်ဟိဟောင်းဟောင်းကီလိုက်ချစ်တူဟောင်းကီလိုက်ငေါတူဟီချီမောအဘုတ်ထေနွန်ငေါလားအချစ်ထေနွန်ငေါ53မှာယခုမျက်မှောက်ပုတ်တတ်သောအရာသည်မပုတ်နိုင်သောအဖြစ်သို့ဝင်စားရမည်ယခုမျက်မှောက်တည်တတ်သောအရာသည်မတည်နိုင်သောအဖြစ်သို့ဝင်စားရမည်ကြည့်။ညောင်းတည်တတ်တဲ့အရာတွေမတည်နိုင်တဲ့အဖြစ်ပုတ်တတ်တဲ့အရာတွေမပုတ်နိုင်တဲ့အဖြစ်ကိုဝင်စားရမည်။အနေငယ်54မှာဤပုတ်တတ်သောအရာသည်မပုတ်နိုင်သောအဖြစ်သို့၎င်းတည်သည်မတည်နိုင်သောအဖြစ်သို့၎င်းဝင်စားသောအခါတည်ခြင်းသည်အောင့်ခြင်း၌နည်းမြှုပ်ပြီးဟုကျမ်းစာလာချက်ပြည့်စုံလိမ့်မည်။ဟာလေလုယာနော်တည်ခြင်းကလုံးဝဥစ္စာခုံသွားပြီးတော့ကျွန်တော်တို့အသက်ရှင်ခြင်းတဲ့ကိုကျွန်တော်တို့ဝင်စားရမယ်ဆိုတဲ့အကြောင်း။ဩသေမင်းအငယ်55သင်၏လက်နဲ့သည်အဘယ်မှာရှိသနည်း။ဩမရဏနိုင်ငံသင်၏အောင်ခြင်းသည်အဘယ်မှာရှိသနည်း။အငယ်56သင်သေမင်း၏လက်နဲ့ကဒုစရိုက်အပြစ်ပေသည်သူစီအဖြစ်တကူကပြညတ်တရားပေးသည်ဒီချင်းလည်းနဲ့ကသူစီအဖြစ်တယ်သူစီရဲ့တကူကသူစီရဲ့အပြစ်ရဲ့တကူကပြညတ်တရားတဲ့59ငါတို့သခင်ယေရှုခရစ်အားဖြင့်ငါတို့သည်အောင်ခြင်းအခွင့်ကိုပေးတော်မူသောဘုရားသခင်၏ကြီးစွာသောကြီးလာစွာတကားဟာလေလုယာယေရှုအားဖြင့်ကျွန်တော်တို့ကိုပေးတဲ့အောင်ခြင်းအခွင့်ကအလွန်ကြီးပါတယ်ထိုကြောင့်ငါချစ်တော်ညီအစ်ကိုတို့သင်တို့သည်ဘုရားသခင်အမှုတော်ကိုဆောင်ရွက်၍အကျိုးကြီးသည်ကိုသိမှသဖြင့်တည်ကြည်သောစိတ်နှလုံးပြည့်စုံ၍မရွေ့မလျော့တင်းရင်ပဲလျက်ဘုရားသခင်အမှုတော်ကိုကြိုးစားအားထုတ်ကြလော။ဟာလေလုယာ။ကျွန်တော်တို့ဂျာနယ်လူတွေအနေနဲ့ကဘုရားသခင်အမှုတော်ကိုဆောင်ရွက်ပြီးတော့အကျိုးကြီးသည်ဟုသိမှသဖြင့်တည်ကြည်ကြလော။တည်ကြည်သောစိတ်နှလုံးနှင့်ပြေဆုံး၍မရွေ့မလျော့မတင်းရင်ပဲလေဘုရားသခင်အမှုတော်ကိုကြိုးစားအားထုတ်ကြတော့ဒီကကျွန်တော်တို့စီးရင်ချတ်ကညီအကိုတွေเนาะကျွန်တော်တို့အရင်တွေ့နေတဲ့လူတွေဆက်လက်ပြီးတော့မှဒီမှာပဲအင်တိုက်အားတိုက်ဆက်ပြီးပါဝင်နေကြတာကိုကျွန်တော်နေနေတွေ့တဲ့အခါမှာကျွန်တော်ဒီနှုတ်ကပတ်တော်ကကျွန်တော်ကိုအရန်ခွန်အားအများကြီးကျွန်တော်ပါပြီးကျွန်တော်ကိုဖြစ်စေတယ်ကျွန်တော်တာပြီးကျွန်တော်ကိုတည်ဆောက်မှုဖြစ်စေတယ်တာပြီးထောက်မှမှုကျွန်တော်ကိုပေးတယ်နော်ကျွန်တော်တို့သူတွေရဲ့သစ္စာရှိစွာယက်တီချင်းကဟိုအဲ့ဒီရဲ့အသက်တာအားဖြင့်လည်းပဲကျွန်တော်ရဲ့အတိုင်းဝိုင်းနေကျွန်တော်ရဲ့မိတ်ဆွေတွေတငယ်ချင်းတွေကိုကျွန်တော်တို့ကအားပေးနေတယ်ဆိုတာကျွန်တော်တို့ဒါပြည့်တတိယကြရအောင်
နောက်ပြီးတော့မှဒီနေ့အထိလည်းမဖောက်ပြန်ပဲနဲ့ကျွန်တော်ယက်တည်နေကြတဲ့ညီအကိုတွေအရောက်တိုင်းကိုဘုရားသခင်ကတာ၍ပို့ဆောင်ပါစေတာ၍ကောင်းချီးပေးပါစေနောက်လာတဲ့ညီအကိုတွေနဲ့เนาะတခါတည်းဆက်လက်ပြီးတော့မှတိုးပွားလျက်ကျွန်တော်တို့အမှုတော်ကိုကျွန်တော်တို့တိုးပွားလျက်ကျွန်တော်ဆွမ်းကုန်အောင်ကျွန်တော်ဆောင်ရွက်သွားကြရအောင်နောက်ပြီးတော့ကျွန်တော်ဥစားတမန်ကျမ်းစာရပါလေဒီကနေ့တော့အသေးစိတ်တော့ကျွန်တော်တို့မပြောနိုင်ပါနဲ့အော်တဘောတော့ကျွန်တော်ပြောရမယ်ဆိုလို့ရှိရင်ဒီခရစ်တော်ဘုရားရဲ့ကြွလာရမယ်ကြွလာမယ်အချိန်ကျွန်တော်တို့တွေအားလုံးကိုခြိဆောင်မယ်အချိန်ဆိုတာကတတော်ကိုနီးနေပြီဆိုတာကျွန်တော်တွေ့ရတယ်ဆိုတော့ဟိုပေါ်လူတို့ကလည်းသူတို့လက်ထက်မှာကိုဖြစ်မှာကဲသူเนาะပြောသွားကြတယ်အခုဒီကောရိန္သုဆိုရင်လည်းပဲရှင်ပေါ်လူသူရေးသွားတာပဲเนาะသူတို့ကဆိုလို့ရှိရင်သူတို့အသက်ရှင်ထင်ရှားစင်မှပင်လေကိုယ်တော်ကြွလာမှာကဲသူတို့ကဟောပြောတွင်တင်ပြီးတော့မှသူတို့သွားကြတယ်သူတို့တွေရဲ့ခေကာလာသူတို့ကြော်သွားခဲ့ပြီမြင်ဒီကနေ့တိုင်အောင်ကျွန်တော်တို့ဒီသူတို့ရဲ့ယက်တိချက်ကကျွန်တော်တို့ကိုခွန်အားပေးလျက်ရှိတယ်နောက်ပြီးတော့မှသူတို့လိုပဲဒီမှာကျွန်တော်တို့အသက်တာမှာဒီတဘာဝနဲ့ကျွန်တော်တို့ဒီသိချင်းပေါ့နော်ပြောရမယ်ဆိုရင်ဒီချင်းကတော့မှကျွန်တော်တို့မကြုံပဲနဲ့ကျွန်တော်တို့သွားရင်လာရင်နဲ့ပညာသင်ကြားရင်နဲ့အလုပ်လုပ်ခိုင်းရင်နဲ့အိမ်ထောင်မိသားစုကြည့်ရှုရင်နဲ့ပဲကျွန်တော်တို့တွေခရစ်တော်ရဲ့ကျွန်တော်တို့ပြန်ရုပ်သိမ်းမဲ့အချိန်ကိုကျွန်တော်ဝင်စားဖို့ရန်အတွက်ကျွန်တော်တို့ဖြစ်နေပြီဆိုတာကိုအချင်းချင်းကျွန်တော်ပြန်လဲပြီးတော့မှကျွန်တော်တတိယစေခြင်းနဲ့ပြန်လဲပြီးတော့မှကျွန်တော်ရောက်တိုင်းကိုကျွန်တော်နှိုးဆော်ခြင်းနဲ့ဒါကြောင့်မလို့ကျွန်တော်တို့တွေကဘုရားသခင်နဲ့အတူအမြဲတမ်းကျွန်တော်မိသားရဖွဲ့လေးနော်ကျွန်တော်တို့ကသွားပြီးတော့မှဟောအသက်ရှင်တတ်ဖို့ကျွန်တော်အလေးအချင်းကျွန်တော်လုပ်ရမယ့်အချိန်ကြီးဖြစ်တယ်။ဟောဒီမှာလည်းလုပ်နိုင်တဲ့လူတွေရှိနေပါတယ်။ဒါမှကြံတဲ့လူတွေလည်းပဲကျွန်တော်ဝိုင်းဝန်းပြီးတော့မှတလုံးတစ်ဝါးထဲကျွန်တော်တို့လုပ်နိုင်ပွင့်ရအတွက်ဆက်လက်ပြီးတော့မှကျွန်တော်တို့အားပေးကြရအောင်။ကောရိန္သုဩဝါဒစာပထမဆုံးအခန်းကြီး15အစာပိုင်းကကျွန်တော်ဖတ်ချင်တယ်နိကုရုငါသည်တင်တို့အားဟောပြောဘူးသည်နှင့်အညီတင်တို့သည်ခံယူ၍မိဝဲစီကတော်ဧဝံဂေလိတရားကိုတင်တို့အတဖာငါကြားလိုက်ပါ၏မင်းတို့ငါဟောပြောခဲ့တဲ့ဧဝံဂေလိတရားအခုငါထပ်ပြီးတော့မှမင်းတို့ငါပြန်ပြီးတော့မှငါထပ်ပြောတယ်ထပ်ပြီးတော့ငါကြားလိုက်ပါတယ် By which also you are saved if you hold fastThat word which I preach into you, unless you believe in vain. At that time, I hope you the ajao miago, then do the ajao me mayombe six swell landing. To even gali dia apie getting no muchindo yau jai. Ajao me mayombe ne six swell lam esui. To chenro even gali dia apie getting no muchindo chenro do the wenza jaiare. Angay toma ngadi kurai kanyu the atai.သင်တို့အားရှေးဥစွာအပ်ပေးသောအကြောင်းအရာဟူမူကားခရစ်တော်သည်ကြံစာလာသည့်အတိုင်းငါတို့အဖြစ်ကြောင့်အသေးခံတော်မူ၏ဒီကနေ့ခရစ်တော်ဘုရားအသေးခံသွားတာတွေကကျွန်တော်တို့ရဲ့အဖြစ်ကြောင့်ကျွန်တော်ရဲ့အပြစ်အထွက်ကိုယ်တိုင်ခံပေးသွားခဲ့တယ်ဆိုတာကျွန်တော်တို့အယောက်တိုင်းပြန်လည်ပြီးတော့မှဆင်ခြင်ကြရအောင်ပြန်လည်ပြီးတော့မှအောက်မေ့သတိရကြရအောင်အာမင်ခရစ်တော်ကကျွန်တော်တို့အဖြစ်တွေအားလုံးသူအသေးခံပေးခဲ့တယ်တဲ့အငယ်လေးမှာတချို့ပြီးမှကြားစာလာသည့်အတိုင်းသုံးရမြောက်သောနေ့၌ထားမြောက်တော်မူ၏ယေရှုခရစ်တော်ဘုရားကကျွန်တော်တို့ရှိသမျှရဲ့အဖြစ်တွေကိုသူ့ရဲ့အဖြစ်လိုပဲသဘောကိုစားခံယူပြီးတော့ခင်ဗျားတို့ကျွန်တော်တို့ရဲ့သိရမယ့်အစာကိုယ်တိုင်လက်ဝါးကတိုင်သက်တိုင်ပေါ်မှာသိတယ်ဒီကနေ့ဘာသာရေးတွေမှာသူတို့အထုတ်မြတ်ထားတဲ့လက္ခဏာတွေရှိတယ်ဒီကနေ့ကျွန်တော်တို့ဒီအသက်ရှင်တဲ့ခရစ်တော်တရားရဲ့အထုတ်မြတ်ကကားတိုင်းပဲဖြစ်တယ်ကားတိုင်းကတကယ်ဆိုရင်ကျိုးစင်လိုပဲပြောကြပါစို့เนาะယောမခေတုံးကသူတို့ဒီအပြစ်သားတွေကိုသူတို့တေတံပေးခါမဲ့လူတွေကိုတေတံပေးတဲ့နေရာပဲဆိုတော့တကယ်တမ်းကျတော့လုံးဝကိုမလှတဲ့အရာလုံးဝကိုမင်္ဂလာမရှိတဲ့အရာပဲဒါမဲ့ဒီကနေ့ထိုမင်္ဂလာမရှိတဲ့လေဝါကတိုင်ကဘာဖြစ်လို့ဒီကနေ့ကျွန်တော်တို့အတွက်မင်္ဂလာရှိရတယ်လဲဆိုတော့เนาะမင်္ဂလာမရှိတဲ့နေရာမှာခင်ဗျားတို့ကျွန်တော်တို့မင်္ဂလာမရှိတဲ့တည်ခြင်းအဖြစ်သွားမယ့်နေရာမှာခရစ်တော်ဘုရားကဒီအမင်္ဂလာအလုံးစုံကိုသွားယူဆောင်လျက်က
ျွန်တော်အပြစ်တွေအားလုံးအတွက်သူကအသေးခံတဲ့အတွက်ကြောင့်အဲ့ဒီအရာကိုကျွန်တော်တို့တွေကငါတို့ရဲ့သခင်ငါတို့ရဲ့ကိုယ်စားအသေးခံခဲ့တဲ့နေရာဆိုတာကိုအောက်မေ့လေကျွန်တော်တို့အတွက်မင်္ဂလာဖြစ်စေတဲ့ယေရှုကိုတရားအောက်မေ့ဖို့ရာအတွက်ဖြစ်တယ်။နောက်ဒီကနေ့ကျွန်တော်တို့ဒီရင်ထိုးတစိမ့်တွေဓမ္မမွေးဆွဲကြိုးတွေမှာဘဒုမကျိုးစင်ကျိုးစင်ဟာလားကျွန်တော်တို့ဒီထောင်နေမှာကျိုးပေးတတ်တဲ့ကျိုးစင်ကိုဘဒုမမဆွဲဘူး။မဟုတ်ရင်လည်းပဲတင်ញိုင်းကုန်မြေပုံတင်ញိုင်းကုန်ကိုလည်းဘဒုမဟိုလှလာလိမ့်နေလို့လို့လုပ်ပြီးတော့မှမဆွဲဘူး။ဒါမဲ့တစ်တိုင်တစ်ခုပဲ။နော်အဲ့တစ်တိုင်ကလည်းတကယ်ဆိုလို့ရှိရင်ခရစ်တော်ဘုရားရဲ့အသေးခံခြင်းသာမရှိဘူးဆိုလို့ရှိရင်တော့အဲ့ဒီကောင်ကအမင်္ဂလာပဲ။ဒါမဲ့အမင်္ဂလာအဖြစ်ကိုခရစ်တော်ဘုရားခင်ဗျားတို့ကျွန်တော်တို့အတွက်သူကခံယူခဲ့တယ်။အဲ့ဒီတဘာကတိုင်ကခင်ဗျားတို့ကျွန်တော်တို့အတွက်အထွတ်မြတ်ထားစရာအကြောင်းပြန်ပြီးဖြစ်သွားရတယ်။အဲ့ဒါကဘာကြောင့်လဲဆိုတော့ခရစ်တော်အတွက်ခရစ်တော်ကြောင့်ဖြစ်တယ်။ခရစ်တော်ခံရတဲ့ခရစ်တော်ရဲ့ခံယူပေးခဲ့တဲ့အတွက်ကြောင့်ပဲဖြစ်တယ် by which also you are saved အထက်ကငါဟောပြောတဲ့အကြောင်းအရာမျိုးကိုသင်တို့ဒီအကျိုးမဲ့မယုံပဲစိတ်ဆွဲလန်းနေထိုဥယင်ကလေးတရားအဖြစ်ကဲတင်တော်မူခြင်းလို့ရောက်ကြရည်ဒါကြောင့်ဒီကနေ့ကျွန်တော်နည်းနည်းဟိုလွတ်လွတ်လပ်လပ်လေးပြောချင်တယ်လေနော်ကျွန်တော်တို့တွေကဒီခရစ်တော်ရဲ့အသေးခံခြင်းကိုနော်ကျွန်တော်တို့တွေအမြဲတမ်းတရေရအောင်မေ့တပ်ဖို့အရေးကြီးတယ်။เนาะခင်ဗျားတို့ကျွန်တော်တို့နေရာမှာကိုစားအသေးခံသွားတဲ့ခရစ်တော်ရဲ့เนาะကားတိုင်းရဲ့လက္ခဏာအဲကားတိုင်းရဲ့အသေးပဲ။အဲ့ဒါကိုကျွန်တော်တို့အမြဲတမ်းသတိရအောင်မေ့လေ။ငါအတွက်ကြောင့်သေသွားတဲ့ငါရဲ့ကိုစားအသေးခံပေးတဲ့ခရစ်တော်ဆိုတာကိုကျွန်တော်တို့အမြဲတမ်းသတိရအောင်မေ့ပေးဖို့အရေးကြီးတယ်။ဒီအမှုအရာကကျွန်တော်တို့ဒီခတ်သိမ်းသောအရာကိုဖန်ဆင်းတဲ့ကျွန်တော်လူသားတွေအယောက်တိုင်းတွေရဲ့အဖေကြီးဖခင်ကြီးဖြစ်တဲ့ကမေရောဖရာကိုယ်တိုင်ကနေပြီးတော့မှเนาะကျွန်တော်တို့ကိုစာတိုင်းရဲ့သွေးဆောင်မှုဒီအပြည့်ရဲ့သွေးဆောင်မှုအားဖြင့်ကျွန်တော်ကြဆုံးသွားကြတယ်ကျွန်တော်လူသားတဲ့အယောက်တိုင်းကိုသူကကဲတင်လျက်เนาะကျွန်တော်တို့အတွက်လူငင်းချင်းအခွင့်ကျွန်တော်တို့အတွက်ခွင့်လွှတ်ခြင်းခံရလဲကျွန်တော်တို့ဒီထာဝရအသက်ကိုပေးတဲ့ဒီလေဘာကတိုင်အဲ့ကိုကျွန်တော်တို့ကတတိယအောင်မေ့ပွင့်ရတဲ့ဖြစ်တယ်ဆိုတာကိုကျွန်တော်တို့အယောက်တိုင်းတတိယနားလည်လျက်เนาะကျွန်တော်နေ့တိုင်းကျွန်တော်တို့ခရစ်တော်နဲ့အတူကျွန်တော်တို့လူအသေးခံပြီဆိုတာကိုကျွန်တော်အမြဲတမ်းသတိရပြီးငါအခုအသက်ရှင်တဲ့အရာကငါ့အတွက်အသေးခံတဲ့ခရစ်တော်သိခြင်းနဲ့ရှင်မြတ်ထားမြောက်တဲ့เนาะကိုတော်ပေးတဲ့အသက်အားဖြင့်ငါတို့အသက်ရှင်နေရတယ်ဆိုတာကိုကျွန်တော်တို့တွေနေ့တိုင်းသတိရအောင်မေ့ဖို့အရေးကြီးတယ်နေ့တိုင်းကျွန်တော်တို့ထမင်းစားတယ်နေ့တိုင်းကျွန်တော်တို့အိတ်တယ်เนาะနေ့တိုင်းကျွန်တော်လှုပ်ဆောင်နေကျွန်တော်လူဖြစ်ရခြင်းအတွက်နေ့တူကလှုပ်ဆောင်နေကျွန်တော်မမေ့ပဲနဲ့လှုပ်ဆောင်နေတဲ့အရာတွေရှိတယ်။အဲ့ဒီအထဲမှာကျွန်တော်တို့ရဲ့အသေးခံတဲ့ခရစ်တော်ကိုနမတေဥထိထားပြီးတော့မှကျွန်တော်အမြဲတမ်းသတိရအောင်လို့ဩငါလူဟောင်းသေးပြီ။ငါခရစ်တော်ရဲ့အသက်ရှင်ခြင်းအဖြစ်ငါ့ဘဝအသက်မှာငါအသက်ရှင်နေရတယ်ဆိုတော့ကျွန်တော်အမြဲတမ်းသတိရအောင်ပြီးအသက်ရှင်သွားတတ်ဖို့အရေးကြီးတယ်ဆိုတာကျွန်တော်အနေနဲ့ထပ်လောင်းပြီးတော့တိုက်တွန်းပေးရစီအာမင်။နော်ငါသည်ကိုယ်တိုင်ခါယူသည်အတိုင်းသင်တို့အားရှိဥစွာအပ်ပေးသောအကြောင်းအရာဟုကခရစ်တော်သည်ကြားစားလာသည့်အတိုင်းငါတို့အပြစ်ကြောင့်အသေးခံတော်မူကျွန်တော်တို့ရဲ့အပြစ်ကြောင့်အသေးခံပေးပြီးပြီခရစ်တော်ဘုရားအဲ့ဒါကိုကျွန်တော်တို့အမြဲတမ်းသတိရအောင်ပြီးတော့မှဩငါအပြစ်အတွက်ကြောင့်အသေးခံပြီးပြီဆိုတော့ဟိုသတိရအောင်ပြီအငယ်လေးမှာတကြိုပြီးမှကြားစားလာသည့်အတိုင်းသုံးရမြောက်သောနေ့၌ထားမြောက်တော်မူ၏ခရစ်တော်ဘုရားသင်ကြိုခံရတယ်ပြီးတော့မှသုံးရမြောက်သောနေ့မှာဒီချင်းကအောင်လဲရှင်မြတ်ထားမြောက်တဲ့ဘုရားဖြစ်တယ်။နောက်တစ်ခါအငယ်ငါးမှာကေဖာသည်ကေဖာစ်ပီတာပေတရုကိုပြောတာကိုတော်ကိုမြင်ပြီးမှတကြိတ်နှစ်ပါးသောသူတို့သည်မြင်ရကြ၏။အဲ့တော့ကေဖာစ်ကသူကမြင်ပြီးတော့အဲ့ဒီပေတရုကသူကခရစ်တော်ဘုရားရှင်မြတ်ထားမြောက်တာကိုသူကမြင်လိုက်ပြီးတော့ဂျန်နဲ့တမန်တော်တွေအားလုံးကလည်းပဲမြင်ရကြတယ်။အငယ်6မှာခုနောက်ညကို900မှာကတပြိုင်နဲ့မြင်ရကြ၏တဲ့ပြီးတော့မှငါမ900ဘယ်လောက်ကခရစ်တော်ကိုသူတို့အားလုံးသူတို့မြင်ရကြတယ်တဲ့ခရစ်တော်ဘုရားရဲ့အသက်ရှင်ခြင်းနော်တည်ခြင်းကိုအောင်မြင်လျက်အသက်ရှင်ခြင်းကိုသူတို့အားလုံးမြင်ရကြတယ်ထ
ခုသူတို့တွင်အများသောသူတို့သည်ယနေ့တိုင်အောင်သက်ရှင်ကြသည်ဒီတမန်ကျမ်းစာကိုသူတို့ဒီကောရိန္သုကိုရှင်ပေါလုရေးနေတဲ့အချိန်မှာအဲ့ဒီ900ထဲမှာအများကြီးကြံသေးတယ်အခုတတိအသက်ရှင်နေတော့မယ်တဲ့အချို့တို့သည်အိပ်ဖြောကြပြီတချို့ကတော့သူတို့သေခြင်းကိုသူတို့ကဟုတ်စားပါလေသူတို့ကသေခြင်းကိုတော့ဝင်သွားကြရတယ်ဒါပေမဲ့အများစုကကြံနေသေးတယ်ဆိုပြီးမှတ်တမ်းတင်ရေးထားတဲ့အချိန်မှာနော်အဲ့ဒါသူကပြောနေတာဖြစ်တယ်ခရစ်တော်ဖျက်တကယ်အသက်ရှင်သွားတယ်အဲ့တော့ငါရဒီမြင်နေအဲ့ထက်မှာအများစုကအခုကြံနေသေးတယ်လို့သူကမြင်တယ်ထို့နောက်ယာကုပ်မြင်ရ၏တဲ့နောက်မှဂျက်ကော့ယာကုပ်ကလည်းမြင်ရတယ်ထို့နောက်တမန်တော်အပေါင်းတို့သည်မြင်ရကြ၏အဲ့ဒီနောက်ပိုင်းကျမှတရားနဲ့တမန်တော်တွေအားလုံးကခရစ်တော်ဖျက်ကိုသူကမြင်ရတယ်တဲ့နောက်ဆုံး၌နောက်ဆုံး၌အချိန်မတော်မတန်ဖွာသောသူကဲ့သို့ဖြစ်သောငါပင်မြင်ရ၏ပေါလုရေပြောရှာတယ်ငါနောက်မှငါအချိန်မတော်မတန်ပေါ့လေအချိန်မတန်မင်းနဲ့ငါလည်းနောက်ကြပြီးမှပေါ့လေမွေးဖွာတယ်ငါတော်မှမြင်ရတယ်တဲ့ပေါလုကခရစ်တော်ကိုလည်းသူကောင်းကောင်းသူကမြင်ခဲ့ရတယ်နော်ငါဒီအထက်ကဖရာသခင်အသင်းတော်ကိုနှင်းဆဲသောကြောင့်အညံ့ဆုံးသောတမန်တော်ဖြစ်၏သူကအလုံးသိပါတယ်ဒီပေါလုအကြောင်းကိုနော်ပေါလုကသူကဒီဟေပြဲပါတာဒီဖာရိရှဲကနေပြီးခရစ်တော်ဘုရားရှင်ပြန်ထမြောက်တဲ့အခါမှာအဲ့ဒီခရစ်တော်ဘုရားကိုသူတို့ကလုံးဝသူတို့ကမယုံကြည်တဲ့လူကိုအဲ့ဒီကနေပြီးတော့မှသူကအသင်းတော်တွေကိုသူကအမျိုးမျိုးသူကနှင်းဆဲအဲ့ဒီမှာကျွန်တော်အားလုံးသိတယ်အဲ့ဒီကနေပြီးတော့မှသူနောက်ဆုံးဒီခရစ်တော်ကိုပေါ်လေသူသိသွားမြင်သွားခဲ့ရတယ်ပြီးတော့မှအဲဒီကနေပြီးတော့မှခရစ်တော်အတွက်သူတည်တည်တိုင်အောင်သူကပြန်ပြီးတော့မှအစေတော်ခံခဲ့ရတယ်။အမှတမန်တော်ဟုခေါ်ဝင်ခြင်းကိုမခံထားရတဲ့။ငါဒီအထက်ကဘုရားသခင်အသင်းတော်ကိုနှင်းဆဲသောကြောင့်အညံ့ဆုံးသောတမန်တော်ဖြစ်။ငါတစ်ချိန်တုန်းကအသင်းတော်ကိုငါနှင်းဆဲခဲ့တယ်လို့နှိမ့်ဆက်ခဲ့တယ်လို့တမန်တော်လို့ခေါ်ဝင်ခြင်းကိုမခံထိုက်ပါဘူးတဲ့။အငယ်တစ်ဆယ်မှာတို့တော်လဲဘုရားသခင်ကျေးဇူးတော်အားဖြင့်သာငါဖြစ်သည့်အတိုင်းငါဖြစ်၏။ငါခံရသောကျေးဇူးတော်ကိုယ်လည်းအကျိုးပဲခံရသည်မဟုတ်အခြားသောတမန်တော်အပေါင်းတို့ထက်ငါသည်သာ၍စူးစမ်းခြင်းကိုပြု၏တဲ့ထို့သောဆိုတော့လည်းငါစူးစမ်းသည်မဟုတ်ငါနှင့်အတူရှိသောဘုရားသခင်ကျေးဇူးတော်တွေစူးစမ်းတော်မူ၏ဒီမှာခင်ဗျားတို့ကျွန်တော်တို့ဒီမှာသင်တော်မှာအားလုံးဒီလောက်ထိသစ္စာရှိသောပါဝင်နိုင်ကြတယ်စူးစမ်းနေကြတယ်လှုပ်ဆောင်နေကြတဲ့ညီအစ်ကိုတွေဒီမှာတော်တော်များတယ်နော်အဲ့ဒါကြောင့်လည်းပဲကျွန်တော်တို့ရဲ့ဒီစီးရင်အပေါ်ပြီးမှဒီလောက်ထိကိုပို့ဆောင်ပေးနေတာတွေကလည်းဒီနည်းကိုဒီပေါ်မှာလည်းအများကြီးဖြစ်ပေါ်စားပါတယ်ပေါ့ဆိုတော့အဲ့ဒီဟာကအဓိကကကျွန်တော်တို့ကခရစ်တော်ဖခင်အသက်ရှင်တာကိုကောင်းကောင်းသိမြင်တဲ့အတွက်ကြောင့်မလို့အဲ့ဒီဂျေဇုတော်ကြောင့်မလို့ကျွန်တော်ဒီကနေ့ထိယက်တည်နေကြရတာဖြစ်တယ်အာမင်တော့ကျွန်တော်တို့ဒီဂျေဇုတော်ခံစားရတဲ့အတွက်ကြောင့်မလို့ယက်တည်နေကြရတာဖြစ်တယ်ဆိုတဲ့အကြောင်းပေါ့အငယ်7မှာထို့ကြောင့်ငါဖြစ်စေသူတို့ဖြစ်စေဤသို့ငါတို့သည်ဟောပြောကြ၏ဤသို့လည်းသင်တို့သည်ယုံနေကြ၏တဲ့အဲ့ဒီတော့ငါပဲဖြစ်ဖြစ်သူတို့ပဲဖြစ်ဖြစ်ငါတို့ဒီအတိုင်းပဲခံရတဲ့ခရစ်တော်ဖခင်အသက်ရှင်တော်ငါတို့အများအားဝေခံတယ်အများအားငါတို့ဟောပြောသက်တည်ခံနေကြတယ်ပြီးတော့မင်းတို့ကလည်းအဲ့ဒီလိုပဲယုံကြည်ကြတယ်အငယ်ဆက်နေမှာယခုမှခရစ်တော်ဒီတည်ခြင်းမှထမြောက်တော်မူကြောင်းကိုဟောပြောရသည်ဖြစ်၍တည်တော်သူတို့သည်ထမြောက်ခြင်းမရှိဟုသင်တို့တွင်အချို့သောသူတို့သည်အဘယ်ကြောင့်ဆိုကြသည်နည်းခင်ဗျားတို့ဒီတပိတော်စုံတတအမဆောင်ကပေါ်ပြီးတော်မြေတော်စုံခေါင်းကအိမ်မှာတပန့်ခဲလေချင်ကချင်းနေကောင်းလေးလာထိုင်လာချက်ပေါ်ပြီးတံပေါ်ရောက်ကြပါငေါ့တော်နေပါမော။ဤပြတ်တိတောပါချက်ခတ်ပြမဟေးတောပါချက်နာခတ်လမ်းဒန်းငေါ့ခတ်ဟေးအိဟံအိမ်မှာအစ္ဆန်တန်ဥပဒန်ချက်ခတ်ခတ်ကြပါထိုင်ငေါ့ဟဲ့လူလမ်းကြည့်ခေါင်းရောက်ကြည့်မှုထိလူလမ်းထောင်းဟေးပဲကျောင်းအသင်းတော်တွေကိုဝင်သွားတဲ့အခါမှာဒီအသက်ရှင်တဲ့ယေရှုပဲယုံကြည်ကြပဲမယုံကြည်ပုံယုံကြည်နေအမျိုးမျိုးပဲအဲ့ဒီထက်မှာကျွန်တော်တို့ကခရစ်တော်ဒီသေခြင်းမှထမြောက်တော်မူကြောင်းကိုဟောပြောရသည်ဖြစ်သေတော်သူတွေထမြောက်ခြင်းမရှိဘူးသင်တို့အချို့တော်သူတို့ဒီအပေကြောင့်ဆိုကြတယ်တချို့ကခရစ်တော်ဖျက်သေသွားပြီပဲဒါပြီးသွားပြီပဲမင်းတို့ထမြောက်ခြင်းမရှိပါဘူးလကားဆိုပြီးတော့မှကျွန်တော်တို့ဒီယုံတဲ့လူတွေကိုသူတို့ပို့ပြီးတော့မှအဲ့လိုကဲရပြီးတော့မှအဲ့လိုပြောနေကြတယ်အချို့ဆိုရင်ပို့ပြီးပို့ရနေပြီးတော့မှကိုပြောတဲ့အသင်းတော်တွေတော်တော်များတယ်။နော်တည်တော့သူတို့ဒီထမြောက်ခြင်းမရှိရင်ခရစ်တော်တွေထမြောက်တော့မှာမဟုတ်ဘူး။
ဒီတော့တို့ဒီထမြောက်ခြင်းမရှိလေခရစ်တော်ဒီထမြောက်တော်မှာမဟုတ်ဘူးကြည်ခရစ်တော်ဒီထမြောက်တော်မှာမဟုတ်လေငါတို့ဟောပြောခြင်း၌အကျိုးမရှိဒီနေ့ယုံကြည်ခြင်း၌လည်းအကျိုးမရှိဒီကနေ့ကျွန်တော်တို့ဒီလိုဆုယုံနေကြတာလေဒီကနေ့ကျွန်တော်တို့တယောက်နဲ့တယောက်အားပေးနေကြတာလေနောက်တယောက်နဲ့တယောက်ကျွန်တော်မေတ္တာနဲ့ဒီလိုပဲတွဲပြီးတော့မှလှုပ်ဆောင်နေကြတာလေခရစ်တော်ဖျားရှင်ပြန်ထမြောက်တဲ့အ
ထမြောက်ခဲ့ဘူးဆိုလို့ရှိရင်ကျွန်တော်ဟောပြောနေတာတွေလည်းအကျိုးမရှိဘူး။နောက်ပြီးတော့မှကျွန်တော်တို့ယုံကြည်နေတာတွေလည်းအကျိုးမရှိဘူး။အငယ်15မှာထိုမြတ်မကငါတို့သည်ဘုရားသခင်အမှုမှာမမှန်သောတသက်ခံဖြစ်ချင်ပြီးတော့မှအဲ့ဒါတွေမကဘူး။ကျွန်တော်မယုံကြည်တဲ့အပြင်ကျွန်တော်တို့ရဲ့တသက်ခံတဲ့အမှုကလည်းပဲမမှန်တဲ့တသက်ခံခြင်းဖြစ်သွားတယ်။ကျွန်တော်ကယုံမှမယုံပဲဘူး။အငယ်16မှာအကြောင်းမူကားသေလွန်သောသူတို့သည်ထမြောက်ခြင်းမရှိလျင်ဘုရားသခင်သည်ခရစ်တော်ကိုထမြောက်စေတော်မူမူယခုမှခရစ်တော်ကိုထမြောက်စေတော်မူပြီဟုငါတို့သည်ဘုရားသခင်၏အကြောင်းကိုသက်သေခံကြ၏သေလွန်သောသူတို့သည်ထမြောက်ခြင်းမရှိလျင်ခရစ်တော်သည်ထမြောက်တော်မူအချစ်စသက်အထောက်ကြီးပလက်မောတောပယံမာတထောက်ကြီးငေါ့သူချိနာပနာထောက်ကြီးငေါ့လားအချစ်ချစ်ပါဟောဆောလဲတွေပဲဒါပေမဲ့အဲ့လိုမဟုတ်ဘူးเนาะခရစ်တော်တွေထမြောက်တော်မမူလင်သင်တို့တွေယုံကြည်တော်လဲအကျိုးမရှိဒုစရိုက်အပြစ်အောင်၌ရှိကြသည်ခရစ်တော်ထမြောက်ခြင်းသာမရှိခဲ့ဘူးဆိုရင်ခရစ်တော်မထမြောက်ခဲ့ဘူးဆိုရင်သင်တို့တွေယုံကြည်တော်လဲအကျိုးမရှိယူဘာငါအမိုင်အုပ်နာတိုင်ချက်ပောင်းမှာမန္နာဖနာအောင်ဝန်ရှင်တို့မေးပါမို့တော့ပါချင်နာပါနာအထောက်ကြီးပဲစင်းလေပြီးတော့ဒုစရိုက်အပြစ်အောင်နိုင်ရှိကြသည်ဟိနအိမအိမောနာခုနွေးဆုံမှာအကီအွန်လိုက်ဆိုအီထိုမှသဘာခရစ်တော်ကိုယုံကြည်၍အိပ်ပျော်သောသူတို့ဆုံးရှုံးခြင်းတို့ရောက်ကြ၏အငယ်ဆက်ရှင်းမှာနော်ခရစ်တော်ကိုယုံကြည်ပြီးတော့မှတည်သွားကြတဲ့လူတွေအခုလဲကျွန်တော်တို့နော်ကျွန်တော်ရဲ့မိဘတွေကျွန်တော်ရဲ့ဘိုးဘွားတွေအစားကျွန်တော်တို့ရှင်ကြီးကိုမောင်နှမတွေအစားနော်ကျွန်တော်ခရစ်တော်ကိုယုံပြီးတော့မှတည်သွားကြတဲ့လူတွေရှိတယ်။ဆိုတော့အဲ့တော့ခရစ်တော်ကိုယုံပြီးတော့မှအိပ်ပျော်သောသူတို့ဆိုတာတည်သွားတဲ့သူတွေသူတို့တွေလည်းဆုံးရှုံးခြင်းတို့ရောက်ကြပြီ။အဲ့တော့သူတို့တော့သွားပြီးဆုံးရှုံးပြီတဲ့။ခရစ်တော်သာတကယ်အသက်မရှင်ဘူးဆိုရင်ငါတို့ဒီခရစ်တော်ကိုအမိပြု၍ယခုဘဝ၌သာမျော်လင့်စရာရှိလျင်အခြားသောသူအပေါင်းတို့ထက်ဆင်းရဲသောသူဖြစ်ကြ၏။ It's very practical. Huh?ခရစ်တော်ကိုအမိပြုပြီးတော့မှယခုဘဝ၌ပဲမျော်လင့်စရာရှိမယ်ဆိုရင်အခြားသောသူအပေါင်းတို့ထက်ဆင်းရဲသောသူဖြစ်ကြရင်ကျွန်တော်ကဆင်းရဲသောသူအပေါင်းတို့ထက်အချိုးငယ်ဆုံးသောသူအခြားသောသူတွေအပေါင်းတို့ထက်ကျွန်တော်ကဆုံးရှုံးတဲ့လူတွေကျွန်တော်တို့ဖြစ်နေရပြီနော်ခရစ်တော်ကိုအမိပြုပြီးယခုဘဝ၌သာမျော်လင့်စရာအကြောင်းရှိလေဝမ်းမြောက်စရာကောင်းတာကခရစ်တော်ကိုကျွန်တော်တို့ယုံကြည်တဲ့အခါမှာအခုဘဝအတွက်ပဲမဟုတ်ဘူးနောက်ဘဝအတွက်ပါအာမင်အခုဘဝအတွက်ဒီမှာကောင်းနောက်ဘဝအတွက်မှာပါကျွန်တော်တို့ကနော်ဟိုမျောလင့်စရာအဖြစ်နဲ့ကျွန်တော်အသက်ရှင်နေကြရတယ်နောက်ဘဝအတွက်ပဲမျောလင့်စရာရှိပြီယခုဘဝမျောလင့်စရာမရှိတာမဟုတ်ဘူးယခုဘဝအတွက်ဒီမှာကနောက်ဘဝအတွက်ပါအာမင်ဒူနီနွန်တာနာအတုဘက်သမောလာချီယောအနွန်တာအောင်ပိုင်လိုက်တွန်းနွန်းတန်နာတော့မနွန်းတနာသူလိုက်တနွန်းတနာလည်းနေရောဟောင်းပိုက်တွန်းနွန်းတနာဆုံးဟေးရောအတွန်းတွန်းကတော့ပါရေဆွေအချိနာပါနာထောက်ကိနွန်းတနာရှေအကိမန်ကိဆွေအကိမန်ဆိုရေဘမလူအားဖြင့်တည်ခြင်းတရားသည်တည်တကယ်သူတည်သောသူတွေထမြောက်ခြင်းတရားသည်လူအားဖြင့်တည်လျက်ရှိ၏မိဟင်ဟာမချိနာของอมบังมาอาชิสเตยทอคีนุนตาหนายองเชไม่หิงหามาไม่หิงเจียสงฆ์ไม่หิงเนี่ยกี่อาเยอะมากลูอาพิณเตชินเตียติตีตะเกตุเดติรอดตุเรท่าเมาชินเตียติลูอาพิณตีเลยเชไอ้ลูสรอกก็เราดีอังกฤษจ้างสาเดมาสุยไอ้ลูตัวเราแคปิตอลได้ยีท่าเลยอะล่ะคริสต์ตอก็สู้โลดาဖြစ်တယ်อาเมนเนาะだจังมุโลเราตุรีก็အခု
อ๋อทีเดียวขามาแล้วคุณดีมาเนาะฉันเอามีคุยดีพอเลยเนาะไอ้นกเปลี่ยนตัวจ้าเลยส่งตัวจ้าเลยดีชูดีมาชินิจาวิที่ยาวไปมาเลยเนาะชินิจาวิว่าเนาะดาบิเม่ฉันเอาตัวดีกาคริสต์เราเนี่ยท่านยอดเชิญเตียกูจะนึกว่าสวยแล้วแต่ผู้ยิ่งที่เลยชีน่าเบ็ดตัวอาคิมันหิงอ่อนนะนุนตาคีน่าตัวอาคิหนึ่งตัวสวดตัวแต่เชื่ออีเอทีมิส่วนที่ตัวเชื่อทุกปีประมาณนี้ชีนะกิฮันทอนทั้งหมดเอเมนง่ะลูกป้องดูดีอาดาอาพิษตีเชนโนยาวดีนี่ดูลูกป้องดูดีคริสต์เราอาพิษอาเตชินเชนโนยาวใจฮาเลลูยาอารามฮังอ่ะလူတွေကကျွန်တော်တေးကြတယ်အာရံကြောင့်သူနည်းလကောက်မဲ့ဒီကနေ့ခရစ်တော်အားဖြင့်ကျွန်တော်တို့အားလုံးအသက်ရှင်ခြင်းတို့ရောက်ကြတယ်ဆိုတော့ဒီကနေ့ကျွန်တော်အားလုံးခရစ်တော်ကိုเนาะဒီထက်မှာเนาะအားလုံးရှင်းရှင်းလေးပြောလိုက်တာပါเนาะတကယ်လို့အတိုင်းအဝိုင်းကြောင့်အချိန်ကြောင့်မလို့ဒီဥစ္စာလာတဲ့ပုံစံမျိုးဖြစ်ပြီးခရစ်တော်ကိုဒီလောက်ခင်ခင်မင်းမင်းပေါ့လေနော်တကယ်တော့ဆွဲလန်းဆွဲလန်းပြီးတော့မှအဲ့လိုမဖြစ်တတ်သေးဘူးဆိုလို့ရှိရင်လေဖြစ်တတ်ဖို့ရအတွက်ကျွန်တော်တိုက်တွန်းပြောပြရစီဘုရားယေရှုရှင်အနုသာတော်ပါအာမင်ချီနာပါနာထောခိကျန်အနုတတော်တော်ချစ်ထိန်တော်ငောတော်ပါပချင်အဲ့ဒါကိုကျွန်တော်အားလုံးမြင်ပြီးတော့မှဆွဲလန်းပြီးခရစ်တော်အားဖြင့်အဲ့ဒင်တံပေါ်ရောမအသက်ရှင်ခြင်းကိုဝင်စားကြရတယ်နွန်တာနာအတော်တုံနွန်တာနာအခင်းငါဟေချီနာရှေဥမမောငါဆူငါနွန်တာထိတဲ့သူသူပီဟေချီနာယဟန်သွန်ကိတဲ့သူဟေအာမင်တို့ရတဲ့လူအသီးသီးတို့ဒီမိမိတို့အလှဲ့အတိုင်းကြလိုက်ရလိမ့်မည်ဟုတ်တယ်လေအလှဲ့အတိုင်းလိုက်ရလိမ့်မည်ကိုသူ့လှဲ့ကိုလည်းကြာတော့ကျွန်တော်ကြာတဲ့လူတွေကတော့ကြိုပြီးတော့မှသွားကြရတာပဲနော်ကျွန်တော်ညီဆိုလဲကြိုသားပြီဒါကြောင့်လောလောဆယ်ဖြစ်နေတဲ့ကိစ္စမလို့ပါအဲ့ဒါကြောင့်ကျွန်တော်ပြောနေတာလေးနော်သူတို့ကိုကျွန်တော်အတေးကမြောက်ပြီးပြောနေတာလည်းမဟုတ်ဘူးနော်ဒီမှာလည်းကြုံဘူးနေတာပဲဆိုတော့ဒီမှာပြောလိုက်ကျွန်တော်တို့ဒီမိဘအဖေဆိုလိုက်ကျွန်တော်တော်တော်လေးတင်းတနည်းကိုကျွန်တော်နေခဲ့ကြရပြီးတော့မှသူကအိမ်ကိုပြန်သွားကြတာပေါ့เออก็เปลี่ยนตัวได้คามาจนเราเลยตลอดเลยลูกไปก็ต้องซวยมีดาบ่พี่รอมาจาไปจาในหลูนี่แหละเว้ยตะเก๋เว้ยทีนี้เราคริสตอสีโหเราก็อุเตไปรอมาตั้วล่ะไปอัตถิณีจาแล้วสรเราก็เราตีจาเลยคริสตอก็อุทิศทาไปรออเมนาเราเตียนะเตียวตรีเปโพเตียนะเตียวเราอาเปโพเตียนะเตียวหล่นสอบไปโพอเยจีเอเมนเนาะดีปลิญบอมายัดพี่รอมาแต่เด็กคนนั้นลูกที่เตียฮอပြောတဲ့လူတွေလောက်ကိုပဲမကြည့်ကြနဲ့ကိုအချင်းချင်းလည်းပဲအများတန်းအဲ့ဒါကိုခံယူတတ်ဖို့သိအရေးကြီးတယ်နော်ဒီဘက်မှာကျွန်တော်လာပြီးတော့မှတရားဟောတဲ့အတွက်ကြောင့်လည်းခင်ဗျားတို့ကဲတင်ချင်းအာမမခံနိုင်ဘူးကိုယ်တိုင်ယုံကြည်မှအာမခံလို့ရတာအာမင်ဒါကြောင့်မလို့နော်ဒီမှာကျွန်တော်ပါဝင်ကြတဲ့လူတွေနောက်ပြီးတော့မှအလှဲ့ချကျွန်တော်အချင်းချင်းတယောက်ကိုတယောက်ကျွန်တော်တို့သိကြလက်ခရစ်တော်ဘုရားကိုကိုယ်အတွက်ကိုယုံကြည်တတ်ဖို့အရေးကြီးတယ်ဆိုတဲ့ကြောင့်เอตุเอมาละเอมามาเอตุเอตุปาเอมะกูไรมาอุปเทมวนเทอสันเทตุอินุนดานาปุบอัพเบียเปตุทุปีเบมาจังงาเบียเปนาจะคัดเบเปตองกิมันงอละนิสิมมาณีไดณีไดจนอัตตะอะนินปิรมาอะเทศิตะพุอะเยจีเดมา24มาโทอคาคริตโตติอะโทอะเมอาอานาเสตตะกูอะเมียวๆรุกูเปชิงยูမိမိနိုင်ငံကိုဘုရားသခင်တည်ဟူသောခမည်းတော်၌အပြန်တော်မူပြီးမှကဘာကုန်ရလားတန်းချေလေသုံးဘုတ်တော်ငွန်အောင်ဆောက်ဆောင်ရွေးမခရစ်တော်ဘုရားဒီအထွတ်အမြတ်အာဏာတကူအမျိုးမျိုးကိုပယ်ရှင်း၍မိမိနိုင်ငံကိုဘုရားသခင်တည်ဟူသောခမည်းတော်၌အပြန်တော်မူပြီးမှကဘာကုန်ရလားကြလတန်းတဲ့ဆိုတော့ခရစ်တော်ကသူ့ရဲ့နိုင်ငံကိုခမည်းတော်စီကိုပြန်အပ်လိမ့်မယ်အဲ့ခါကျမှကဘာကုန်မယ်အငယ်25မှာခရစ်တော်သည်ယံသူအပေါင်းတို့ကိုခြေဖွာအောက်၌ချထားတော်
ချထားတော်မူသည့်တိုင်အောင်အုပ်ဆိုးရလိမ့်မည်ခရစ်တော်ဘုရားကရန်သူအပေါင်းကိုခြေဖွားအောင်မှချထားတဲ့တိုင်အောင်အုပ်ဆိုးမယ်တဲ့နောက်ဆုံးသောရန်သူတို့တော့တည်ခြင်းနဲ့ဆုံးရှုံးခြင်းတို့ရောက်ရလက်တာတဲ့နောက်ဆုံးသောရန်သူသည်ဟူသောတည်မင်းသည်ဆုံးရှုံးခြင်းတို့ရောက်ရလက်တာဟာလေလုယာတည်ခြင်းဆိုတာနောက်ဆုံးရန်သူနောက်ဆုံးရန်သူနေနဲ့အခုလက်ရှိတော့ကျွန်တော်တို့ကြုံနေရသေးတယ်မဟုတ်အခုကြုံနေရသေးတယ်ဒါပေမဲ့ဒီသေခြင်းဆိုတဲ့ရန်သူကလည်းနောက်ဆုံးဆုံးရှုံးခြင်းကိုသူရောက်လိမ့်မယ်ဟာလေလုယာအနုတတော်တုံပချင်ချိတာဘာနာထုတ်ခိအေးတူမအိမောနာဟာငါအေလောငါချိတာဟုံထောချင်ချိတာဘာနာဟုံထုတ်ခိအတော်တုံနွန်းတနာတော့အနုံတာပချင်ရှဲအိမမစ်ဆွနကြရင်နွန်းတနာအာပချင်မစ်ဆွနအိနွန်းတထေသူဆက်တဲ့ချက်သူပြပမာချိနာနာနာရငငိမဟိပါမောယံစွန်ကိကိအချေနာခလကဟန်ထောနာကိနေကိလျံအာမင်ဟိနာယထာလရှိကြောင်းခတ်သိန်းသောအရာတို့သည်လူသား၌ချထားတော်ခတ်သိန်းသောအရာတို့ကိုလူသား၏ခြေအောက်၌ချထားတော်မူသည်ဟုကြံစားလာ၏နာထံပုလူသား၏မိုင်းလူသားမို့၏ခြေအောက်မှာချထားတော်မူသည်ဟုကြံစားလာ၏ခတ်သိန်းသောအရာတို့သည်ချထားလျက်ရှိကြောင်းကိုဆိုသောခတ်သိန်းသောအရာတို့ကိုလူသားအောက်၌ချထားတော်မူသောသူသည်ကျွန်းတော်မူကြောင်းထင်ရှားလျက်သူရှဲရှဲလေသောပါချင်းနာမခတ်သိန်းသောအရာကိုလူသားအောက်မှာချထားတယ်လို့ပြောတဲ့အခါမှာအချခံထားတဲ့လူတွေလည်းရှိတယ်လို့ချပေးတဲ့လူတွေလည်းရှိတယ်အဲ့ဒါကဥစ္စာပေါ့ဘုရားသခင်ကိုဆိုလိုတာဖြစ်တယ်ခတ်သိန်းသောအရာတို့သည်လူသားအောင်၌ချထားလျက်ရှိသောအခါခတ်သိန်းသောအရာတို့ကိုသူအောင်၌ချထားတော်မူသောသူ၏အုပ်ဆိုးခြင်းကိုသားတော်သည်ကိုယ်တိုင်ဝန်ခံလိမ့်မည်။ဣပါပချီနီအနစက်နသင်းဟောလာနာဟောဆွန်နာယေဘ။ဟိနအဲ့ဒါတွေကိုအဲ့ဒီခမရတော်ဘုရားသခင်ကခတ်သိန်းသောအရာတွေကိုကျွန်တော်တို့ဒီဟာလာဒီသူရဲ့အုပ်ဆိုးခြင်းအောက်မှာသူကချထားတယ်ဆိုတဲ့အခါမှာသူကချပေးတဲ့သူကဘုရားသခင်ဖြစ်တာ ਉਹ အကြောင်းမူကဘုရားသခင်ဒီအလုံးစုံဖြစ်တော်မူမိအကြောင်းဒီဘုရားသခင်ကအလုံးစုံဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ကသာ၍သိနိုင်မှုတည်းဖြစ်တယ်အငယ်၂၉မှာတေလွန်သောသူတို့သည်ထမြောက်ခြင်းအလင်းမရှိလျင်တေလွန်သောသူတို့၏ကိုယ်စားဗတ္တိဇံကိုခံသောသူတို့သည်အဘယ်သို့ပြုရမည်နည်းတေလွန်သောသူတို့၏ကိုယ်စားအဘယ်ကြောင့်ဗတ္တိဇံကိုခံကြသနည်းအငယ်30မှာငါတို့သည်လည်းဘေးအောက်ရောက်အံ့သောငါဘေးရောက်အံ့သောငါသာတေချင်းအချင်းရာနှင့်အဘယ်ကြောင့်တွေ့ရကြသနည်းကျွန်တော်တို့တွေကဘေးရောက်ဖို့လောက်ပဲဒီဟာတွေနဲ့ငါတို့ဘာလို့တွေ့နေရသလဲပေါ့ပြောချင်တာငွေ31မှာငါဒီနေတိုင်းအသေးခံရဟုငါတို့ဒီသခင်ယေရှုခရစ်၌သင်တို့အကြောင်းကြောင့်ငါဝါကြောဝါမြောက်ခြင်းကိုငါတိုင်တည်းရဆိုရ၏ငါဒီသခင်ယေရှုခရစ်ကြောင့်တို့ပါယေရှုခရစ်ဟာနေစိမချီနာကထွားဟိဟွန်ချီပဲဟိနာအယောတာစီလန်ချီနာချီရှေမေငိနာခိခိတောင်းရဲမောချီနာချက်ကစွန်နမ်လိငောကျန်ငါအိနူပါအေမာအစ်ဆိုပူဆန်ငမ်မောအပူချီဘန်ဒန်ဟောင်းနုဆက်ခွန်ခောင်းဘောင်းချောင်းယုံရှေကိဟဲထောင်းခိကတ်ထောင်းရဲပဲမောအေဟန်အတဘာငါချီနာနပ်အေမာတူငါဖတ်နာနော့လာရှေဟောင်းဖုံပင်းကောဆူအေပဲအေဟန်ဧသင်ထံဘုရားတောပိုင်မင်းတော်တောပါဆုံငါမင်းလူချီယိုဟီချီအေမိုင်အေမလေးအေမိမူထေသူအစ္ဆန်ထေသူရောရေဟုံတူပီအာမင်ကိုခရစ်တော်နဲ့တည်ပြီဆိုတော့ကိုမြင်တတ်ဖို့သိအရေးကြီးတယ်အဲ့ဒါကြောင့်မလို့ born again လို့ပြောတဲ့အခါမှာကျွန်တော်လူဟောင်းကခရစ်တော်နဲ့အတူတည်တယ်ပြီးတော့မှဖြစ်တော့ပေးတဲ့အသက်အပြင်လူသက်သက်တာကိုပြန်ပြီးအသက်ရှင်ရတယ်အဲ့ဒါကတစ်ချိန်လေးနဲ့ပြီးတဲ့ကိစ္စမဟုတ်ပဲနဲ့နေတိုင်းငါဒီနေတိုင်းအသေးခံရ၏အကြီးပေါင်းမှာကျွန်တော်နေတိုင်းခရစ်တော်တို့ငါတို့ကလူဟောင်းကသိပြီငါအခုရှင်နေတဲ့အသက်ကခရစ်တော်အတွက်ပဲဖြစ်တယ်ခရစ်တော်အားဖြင့်ပဲဖြစ်တယ်ဆိုတော့ကျွန်တော်တို့အချိန်မဲ့ခံပြီးတော့မှသွားလာအသက်ရှင်တတ်ဖို့အရေးကြီးတယ်နောက်ပြီးတော့ဒီလက်သက်သေးခံပြီးတော့မှပေါ့လေပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့တွေကခရစ်တော်၌ကျွန်တော်တို့ကသေပြီးသားလူဖြစ်တယ်အခုငါတို့အသက်ရှင်နေတဲ့အသက်က
ခရစ်တော်အဖြစ်မဲ့တည်တယ်ဆိုတာကိုအမြဲတမ်းကိုယ်ကိုနှလုံးသွင်းပြီးတော့မှနေတိုင်းကျွန်တော်ခိုင်တတ်ဖို့အရေးကြီးတယ်။နေစိမ့်တပန်းကအင်္ဂိုင်းစုထိတ်တော်တပန်းနှလုံးသွင်းတာပေါ့နော်meditate မော meditation ရဲ့ word ထိတ်သူချက်ထုတ်ပြီးမှမှာတော့ငါလူဟောင်းသေးပြီလှုပ်ဆက်ရှိတာတော့ဆက်လို့ရမှာဒါပေမဲ့ငါလူဟောင်းမဟုတ်ဘူးခရစ်တော်ဖရာရဲ့ကယ်တင်ခြင်းခရစ်တော်ဖရာမာသာခြင်းအဖြစ်ခရစ်တော်နဲ့အသက်ရှင်နေငါအသက်သာအသက်အဖြစ်ငါသွားလာအသက်ရှင်နေလို့ဆိုတော့ကိုအဲ့လိုအဲ့ဒါကိုမြင်တတ်ဖို့သိအရေးကြီးတယ်ငါဒီနေတိုင်းအသေးခံရယူငါတို့သခင်ယေရှုခရစ်၌သင်တို့အကြောင်းကြောင့်ငါဝါကြွားဝမ်းမြောက်ခြင်းကိုတိုင်တရွေ့ငါဆိုပါ၏ငါနေတိုင်းအသေးခံရယူ I die dailyဒီလိုတော့သူတို့တွေထမြောက်ခြင်းမရှိလျင်အဖယ်မြို့၌လောကီဝါဟာအဖြစ်အထက်ကငါသည်တားရတဲ့နှင့်တိုက်တော်လဲအဘယ်အချိုးရှိသနည်းစားကြကုန်အာထောက်ကြကုန်အာနှက်ဖြန်စီကြမည်အချစ်သက်သက်ချက်ဟောင်းထိုကီပဲလဲထော်ကီဟုတ်တယ်နေပဲလဲအဖယ်ခေါ်ဆုံးကမာနခတ်ငန်တဲ့တော့ကနာခနာတိုက်ခိုက်တာပေါ့လေ။မော်ဟေနအဲ့လားဘောင်ဖတ်နာအပ်သွန်သွင်းကျေပေါ်လို့နာမာအပေါ်လို့ကြောင့်အခုကိမနကြောင့်ငန်တဲ့တော့ကိထဆာရောငန်တဲ့ဒီနေ့တရှိလာတာရောငါငန်တဲ့အဝေးပြီးမှပချင်နဲ့နာခတ်နလဲနဲ့ကျငန်ဟိုဥစားပေါ့နော်သူတို့အဲ့ဒီအကောင့်တွေကသူတို့လုံးဝဟိုပေါ်လူတို့ကသူကမစားစေဘူးလေအားလုံးသိကြမှာပေါ့နော်ပေါ်လူတို့ကသူကသရိတ်ဆန်နေတယ်သူကအမှချင်းသေးသေးကြားနေတယ်သူကလှုပ်လိုက်တယ်ဒါပေမဲ့ကြားရရင်လုံးဝသူ့ကိုမထီဘူးတကယ်ဆိုရင်သရိတ်ဆန်ပဲလေလူတွင်းသူကတတ်တာပဲဒါပေမဲ့အဲ့မှာမတတ်ဘဲနဲ့သူတို့နေတယ်ဆိုတော့အဲ့ဒီမှာငါးဒီတိုင်းနဲ့တိုက်တော်လဲဆိုပြီးတော့သူကဟာဂျူလီဘလိုင်းနဲ့သူနိုင်တာကိုပြောတာမဟုတ်ဘူးသူကဘုရားသခင်တကူတော်နဲ့သူကတော့ဘာမှမလုပ်ဘူးဒါပေမဲ့အကောင်နဲ့သူ့ကိုလုံးဝမခိုင်းဘူးအဲ့ဒါလေသူကခံခဲ့ရတယ်နော်ဆိုတော့အဲ့ဒီမှာအဲ့လိုသာတေလုံတော့သူတို့ထားမြောက်ခြင်းသာမရှိဘူးဆိုရင်လည်းစားကြကုန်ကတောက်ကြကုန်ကနှက်ဖြန်တေရကြမည်အဲ့လိုရင်ချင်းခချစ်လည်းလူကြီးညာတဲ့တဲ့နေမှတော့တဲ့တော့တော့မှတပန်းကခချစ်လည်းလုံးဝလျံချီအလွဲမယူကြနဲ့အငယ်33မှာမကောင်းသောသူတို့နဲ့ပေါင်းဖော်ခြင်းအပြင်ကောင်းသောအချင်းတည်းလေးယူရင်တတ်၏နော်မကောင်းတဲ့လူတွေနဲ့ပေါင်းဖော်တဲ့ကကောင်းတဲ့ချင်းယူอยู่ยืนได้ถ้าจังกูอ่ะอปองทิ้งกูแล้วเป็นเราตะดิท้าพี่รอกูอ่ะอุซูနိုင်ได้หลูพี่อ่ะมั้ยกูอ่ะล้วมมุ่นနိုင်ได้หลูพี่อ่ะมั้ยอทุธิภิญဥษาบ่เนาะดีอยู่จริงๆเนี่ยตมาเตียเนี่ยปัดแตกละได้คาใจพอกูอ่ะล้วมมุ่นคาได้หาမျိုးဆိုလို့ရှင်တော့อปองทิ้งကိုကျွန်တော်တို့ကล้วมมุ่นမခံမဲ့ねကျွန်တော်ရှောင်တတ်ဖို့ပေါ့เนาะတရားသဖြင့်노จတော့ดูเสียไอ้ကိုမပြုတ်จ๋าเนี่ยอโชดอตุตุดิพญาทခင်ကိုမตีจ๋าသူတို့ဆိုတော့ဒီနုတ်ကိုရှက်ရောက်စေခြင်းကငါဆိုပြီးအငယ်35မှာတေလွန်သောသူတို့သည်အဘယ်သို့ထားမြောက်ကြမည်လဲအဘယ်သို့သောကိုနှင့်ပေါ်လာကြမည်ဟုတစုံတစ်ယောက်တော့သူမေးလိမ့်မည်ငါတို့ဘယ်လိုလိုတေတဲ့လူတွေထားမြောက်မလဲဘယ်လိုကိုခန္ဓာနဲ့ငါတို့ပြန်ပြီးအသက်ရှင်မလဲလို့မင်းတို့မေးကြလိမ့်မယ်ဖခင်သိစိတ်ဝင်စားစရာကောင်းတယ်နော်နော်အဲ့ဒါကြောင့်ဘုရားသခင်ကဓမ္မကျမ်းစာကိုနေတိုင်းပေါ့လေစူးစားလဲကျွန်တော်ဖတ်စေခြင်းနဲ့ဖတ်တဲ့အခါမှာလဲအခြေချက်စိတ်ကနေပြီးတော့မှဘလို theology ပေါ့လေ theological အလေးပေါ့လေဘလို့ပေါ်ပြမယ်ဆိုတာမျိုးတွေကိုစဉ်းစားရတဲ့ရိုးရိုးလေးပဲသူလည်းဖတ်သွားလိုက်ရင်အဲ့ဒီကနေပြီးတော့မှဘုရားသခင်စကားပြောလာလိမ့်မယ်စိတ်ဝင်စားဖို့သိကောင်းတယ်အချင်းလူမိုက်တင်စိုက်ပြိုးသောမျိုးစေ့မှပြက်လည်းမရှင်တတ်ထိုမှတပါမျိုးစေ့ကိုစိုက်သောအခါနောင်ဖြစ်လက်တန်တော့ကိုယ်ကိုမစိုက်ဂျုံစပါးကိုဖြစ်စေအခြားသောစပါးအစိတ်သက်သက်ကိုသာစိုက်တတ်၏ကျွန်တော်တို့ဒီမျိုးစေ့ကျဲတဲ့အခါမှာအဲ့ဒီမျိုးစေ့ကပြက်မှအသက်ရှင်တဲ့အပြင်ရလာတော့သူအဲ့ဒါကိုသူရှင်းပြသွားတာဒါကြောင့်အငယ်38မှာဘုရားသခင်ဒီအလိုတော်ရှိသည့်အတိုင်းကိုကိုပေးတော်မူ၏မျိုးစေ့အသီးသီးသူအားလည်းမိမိတို့အမျိုးအတိုင်းကိုကိုပေးတော်မူ၏တဲ့နော်39မှာအသားရှိသမျှတို့သည်တစ်မျိုးတည်းမဟုတ်လူသားတစ်မျိုးအမဲသားတစ်မျိုးငါးသားတစ်မျိုးညက်သားတစ်မျိုးအသီးသီးရှိကြ၏အသားတွေအမျိုးမျိုးရှိကြတယ်နော်လူသားတော့မပေါဘူးအမဲသားတွေငါးသားတွေတော့ကျွန်တော်သိကြမှာပါ။ဟာကောင်းကင်အကောင့်ထဲလဲရှိ၏မြေကြီးအကောင့်ထဲလဲရှိ
Kong ki account thae I kong ti le ta myu mi ji account thae kong ti le ta myu phi I. Ni I kong ti ta myu la I kong ti ta myu. Che ro I kong ti ta myu a ti thi shi cha I. Che ro I kong a ti thi di le a ti thi a cha cha phit cha I. Tho ni tu te do tu ro I tha myaw chin a chang ya phi I. Ko di sai do kha pau tat do tbo shi tha myaw do kha ma pau nai do a phit nai ti. Ko di sai do kha pau tat do tbo shi ကျွန်တော်မျိုးစေ့တွေပါရင်ကျဲလိုက်တဲ့အခါမှာအဲ့ဒီမျိုးစေ့ကလုံးဝမြေကြီးကနေစာမြေဆွေးတွေကနေမျိုးစာတွေကနေစာပြီးတော့မှာပွားမဲ့သဘောရှိဒါပေမဲ့အထက်မှာအသက်ရှိတော့အသက်ကပေါက်လာတယ်ထမြောက်တော့အခါမှာပုတ်နိုင်တော့ဖြစ်နိုင်တည်စိုက်တော့အခါကုန်းတည်ပြတ်တိုက်စိုက်တဲ့အခါမှာတော့တူအနေနဲ့လုံးဝမျိုးစာတွေစာခြင်းပေါ့လေနော်အဲ့ဒါခံရတယ်ထမြောက်တော့အခါကုန်းတည်နဲ့ပြည့်စုံရင်စိုက်တော့အခ
့ခါမှာတော့ကုံတင်မပြည့်စုံဘူးပေါ့ကိစ္စမရှိဘူးဒါပေမဲ့ထမြောက်လာတဲ့ခါမှာကုံတင်နဲ့ပြည့်စုံလာတယ်အစွမ်းနဲ့ပြည့်စုံလာတယ်စိုက်တော့အခါပကတိကိုဖြစ်ထမြောက်တဲ့အခါဝိညာဏကိုဖြစ်ဇာတိပကတိကိုဖြစ်ဤတဲ့စိုက်တော့အခါစိုက်တဲ့ခါမှာတော့ကျွန်တော်ဇာတိပကတိကိုဖြစ်တယ်ထမြောက်တဲ့အခါဝိညာဏကိုဖြစ်တယ်ဇာတိပကတိကိုတစ်မျိုးဝိညာဏကိုတစ်မျိုးရှိကျမ်းစာလာဒီကရှိဥစွာသောလူအာဒာသည်အသက်ရှင်သောတရဝဖြစ်၏ကိုလာသည်သူတို့တွေနောက်ဆုံးဖြစ်သောအာဒမ်ကအသက်ရှင်ဆက်သက်သောဝိညာဉ်ဖြစ်၏အဲ့ဒီမှာလူအာဒမ်ကိုဘုရားသခင်ကအသက်ရှင်တဲ့တော်ဘာဖြစ်ဖြန့်စင်းတယ်ဒါပေမဲ့နောက်ဆုံးဖြစ်တဲ့အာဒမ်ဆိုတာဘုရုကပြောတာလေခရစ်တော်ယေရှုခရစ်ယေမဲဟာလေလုယာနော်အဲ့ဒီယေရှုကတော့သူကအသက်ရှင်တဲ့တော်ဘာမဟုတ်တော့ဘူးအဲ့ဒီယေရှုကတော့အသက်ရှင်စေတတ်သောဝိညာဉ်ဖြစ်၏ဝိညာဏကိုသည်ရှေးဥစွာဖြစ်တယ်မဟုတ်ဇာတိပဂတိကိုသည်ရှေးဥစွာဖြစ်နောက်မှဝိညာဏကိုဖြစ်ဒါကြောင့်ဝိညာဏကိုမလာသေးဘူးဇာတိပဂတိကိုနဲ့ကျွန်တော်တို့တွေအရင်ဆုံးလူလာဖြစ်ရတယ်နောက်မှဝိညာဏကိုဖြစ်လိမ့်မယ်ဟာလေလုယာကျွန်တော်တို့တွေအားလုံးဝိညာဏကိုဖြစ်မဲ့လူတွေဖြစ်တယ်ရှေးဥစွာသောလူသည်မြေကြီးကဖြစ်တတ်သောဖြစ်သောကြောင့်မြေသားဖြစ်ဒုတိယလူမှုကကောင်းကင်ကဖြစ်သောသခင်ပေသည်ကျွန်တော်တို့တွေအားလုံးကမြေကြီးကလူတွေပဲမြေသားတွေဖြစ်တယ်ဒါပေမဲ့ဒုတိယလူဒုတိယလူကတော့ကောင်းကင်ဘုံမှာဖြစ်တဲ့သခင်ပေးသည်သူခရစ်တော်အဖြစ်ကျွန်တော်ထာဝရအသက်ကိုရကြတဲ့လူတွေဖြစ်တယ်။နော်အဲ့ဒါကြောင့်ကျွန်တော်ထာဝရအသက်နဲ့ဆက်ဆိုင်တဲ့အရာတွေနဲ့ရင်းရင်းနှီးနှီးပေါ်လေအချင်းယူရင်းရင်းနှီးကျွန်တော်တို့ကပြောဆိုရင်းရင်းနှီးနှီးကျွန်တော်တို့ကကြွေးမွေးတတ်ဖို့လည်းအရေးကြီးတယ်ထာဝရအသက်ကျွန်တော်တို့ဝိညာဉ်အသက်ကိုအာမင်ဒါကြောင့်မလို့လည်းဒီလိုကျွန်တော်တို့တရားတင်းငွေနေ့မှာသဘောခေါက်ခေါင်ရှက်သားစီလားအဲ့ထာဝရအသက်ကိုကျွန်တော်တို့တွေကတောက်လျှောက်ကြွေးမွေးပြုစုနေကြတာဖြစ်တယ်။ပြီးတော့မှကျွန်တော်တို့နေတိုင်းမှာလည်းပဲကိုယ်အိမ်မှာနော်ဖြစ်နိုင်လို့ရှိရင်အများတန်းမိသားစုဆူတောင်းတာတွေဝေပြုတာတွေလုပ်ပြီးတော့မှနော်ကျန်းစာတွေအဲ့လိုဖတ်ကြတာတွေလုပ်ပြီးတော့ကိုယ့်ရဲ့ဒီဇာတိပဂတိဥစ္စာပါလိဒီရဲ့ဘဝကနေပြီးတော့မှဒီကောင်းကင်ငုတ်ကပါလိဒီဖျားပေးတဲ့အသက်ကိုကျွန်တော်တို့ကမွေးမြူပြိုးထောင်တတ်ဖို့အရေးကြီးတယ်။မြေသားတို့ဒီမြေသားကဲ့သို့ဖြစ်ကြရင်ကောင်းကင်သားတို့ဒီထိုကောင်းကင်သားကဲ့သို့ဖြစ်ကြလိမ့်မည်။ငါတို့ဒီမြေသားရဲ့ပုံသဏ္ဍာန်ကိုဆောင်တဲ့ကဲ့သို့ကောင်းကင်ပုံသဏ္ဍာန်ကိုဆောင်ကြလိမ့်မည်။အာမင်အခုကျွန်တော်တို့ဒီမြေသားရဲ့ပုံသဏ္ဍာန်ကိုဆောင်နေတယ်။ဒါပေမဲ့ကောင်းကင်ရဲ့ပုံသဏ္ဍာန်ကိုဆောင်ရဲ့ကျွန်တော်တို့ကသွားကြရမယ်တဲ့။ငါငယ်90မှာညီကိုတို့ငါတို့ဆိုလူဒီကလူအသွေးသားဒီဘုရားသခင်နိုင်ငံတော်ကိုအမွေမခံနိုင်ပုတ်တတ်တော့အရာတွေမပုတ်နိုင်တော့အဖြစ်ကိုအမွေမခံနိုင်။ဒါကြောင့်အခုဒီလက်ရှိကိုခန္ဓာကြီးနဲ့ပုတ်တတ်တဲ့ကိုခန္ဓာနဲ့ဘုရားသခင်နိုင်ငံတော်ကိုအမွေခံဖို့ဆိုတော့လုံးဝမဖြစ်နိုင်ဘူး။ဒါမဲ့ဒါစိတ်ငြိမ်းစရာမဟုတ်ဘူး။နော်။နင်းနေတော့အရာတခုငါပြောင်းမင်းငါတို့ရှိသမျှတွေအိပ်ပျော်ရကြမင်းမဟုတ်ဘူး။ဟာလေလုယာ။တဘောပေါက်ပါလား။ဟင်ကလေးမော။နင်းနေတော့အရာတခုငါပြောင်းမင်းနင်းနေတဲ့အရာတခုငါပြောင်းမင်းငါတို့ရှိသမျှတွေအေးပြောကြမှာငါတို့ရှိမှတည်ကြမှာမဟုတ်ဘူးအခုအဲ့ဒီစကားကအခုအချိန်မှာပြောရင်ပို့ပြီးတော့မှဟိုစာပြောချင်တာကပေါ်လွင်တယ်လေပေါ်လို့တဲ့သူဆွန်လိုက်ဟိုစာကသူလိုက်တာဟိုလည်းနဲ့သူရှိသူတို့ကိစ္စအစ်ဆွန်ချက်ကြည့်ညော်ရေး Amen.
아마도 훈라이 바나 선댕게 아마데 또 아마 홍치치모 양 타일레 예수 송아농다데 예수 또마 홍기좀 소아벤모 이항 감바오도 체제 또 에훈라이 에훈쟁 마 홍기쟁마마요지 나서는 데보 목도 가다 카나친네 메시드메네 가로 시드메데 병내 신호 약자리 ခါပဲလဲမလဲတုံချင်းအေးတဲ့မက်စစ်တမိတ်နိုက်ခဏလေးတဲ့မှာထိုင်းဆိုကျွန်တော်တို့ပြောင်းလဲသွားမယ်ဟာလေလုယာနော်သူတဘုံမဟုတ်ရှင်ရောက်တော့အခါတေလုံတော့သူတို့ဒီမပုတ်နိုင်တော့ဖြစ်နေတည်လဲထားမြောက်ယူငါတို့ရှိသမျှဒီပြောင်းလဲရှင်တော့ရောက်ကြလိမ့်မယ်အခြေစက်သေးချင်းမာတဲ့အခြေစက်သေးတော့ကိစ္စရေအရာငေါ်အရာငေါ်ခေါင်းလဲအဘဘာဘာမအရာငေါ်ဆွန်ပိုးလျံအလားကပါလဲဆိုတော့အခုတေပိသားလူတွေကသူတို
ဲ့ဝိညာဉ်ကတော့ဥစ္စာခရစ်တော်စီမှာပေါ့နော်သူတို့ပေါင်းနေကြပြီဒါပေမဲ့သူတို့ကခန္ဓာမဲ့ပေါ့လေအသွေးသားအလိုခန္ဓာမဲ့ဟာဒါပေမဲ့ကျွန်တော်တို့နောက်ဆုံးရှင်မြန်ထမ်းမြောက်ခြင်းချိန်ရောက်လာတဲ့အခါမှာသူတို့တွေလည်းကိုယ်ခန္ဓာပြန်ရမယ်တဲ့အာမင်ဒီကနေ့ကောင်းကင်မှာခရစ်တော်ဘုရားလည်းပဲကိုယ်ခန္ဓာနဲ့အသက်ရှင်နေတာကျွန်တော်သိကြတယ်နော်အာမင်တော့ပဲဆူယောင်ပုံပိနေပဲတော့ပဲဆူယောင်ပုံပိတော့မအောင်တကယ်ပဲအဲ့ဒါအမားတော့အန်တပိသူလိုက်တာမဟုတ်ဟောင်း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 နင်တပိပေါ်ခတ်ပုံပိတော့ယောင်အချစ်သိနောင်းအလားသိနောင်းပုံပိတော့အနုတာအမျိုးကြီးပဲအဲ့ဒါတိကျမလားခရစ်တော်ပြရှင်မြန်ထမ်းတော့တဲ့အခါမှာတိကျန်ကူတွေပွင့်ပြီးတော့မှအလောင်းကောင်တချို့ထားပြရတယ်ဆိုတော့လေအဲ့ဒါတွေကကိုခန္ဓာပြန်ရတာကိုပြောတာအဲ့ဒါမပေါ်နိုင်တော့ဖြစ်နေဒီလဲထားမြောက်ရငါတို့ရှိသမျှတွေပြောင်းလဲခြင်းတို့ရောက်ကြလိမ့်မယ်ဆိုတော့အဲ့ဒီသဘောမောက်ရှင်ရောက်တဲ့အခါမှာတည်ပြီးသားလူတွေကမပေါ်နိုင်တဲ့အဖြစ်မှသူတို့ဒီဒီလဲထားမြောက်မယ်လို့ပြောတဲ့ကသူတို့ကိုခန္ဓာပြန်ရမယ်လို့ပြောတာငါတို့ရှိသမျှတွေပြောင်းလဲခြင်းတို့ရောက်ကြလိမ့်မယ်အေးအွန်လိုင်းတို့တင်ဖျားဖို့အကုန်လုံးပြောင်းလဲသွားလိမ့်မယ်ပုတ်တတ်တဲ့အရာမဟုတ်တော့ပဲမပုတ်တတ်တဲ့အဖြစ်ကိုပြောင်းလဲလိမ့်မယ်အခုလိုပြောနေတဲ့အခါမှာဒီအရာတော်တော်နီးနေပြီအာမင်တော့ကိုနီးနေ ဤပုတ်တတ်သောအရာတွေမပုတ်နိုင်တော့ဖြစ်နိုင်လကောင်းတေသတ်သောအရာတွေမတေသတ်သောဖြစ်နိုင်လကောင်းဝင်စားသောအခါတေချင်းတွေအောင်ချင်းတွေနှိမ့်မြုပ်မိဟုရမ်းစာ၌လာချက်ပြည့်စုံလိမ့်မည်တေချင်းတွေအောင်ချင်း၌နှိမ့်မြုပ်မိဟုရမ်းစာလာချက်ပြည့်စုံလိမ့်မည်ဒါကြောင့်မလို့ရမ်းစာကအဲ့ဒီအချက်မပြည့်စုံနိုင်သေးဘူးအာမင်မပြည့်စုံနိုင်သေးဘူးဒါပေမဲ့ပြည့်စုံဖို့ရတော့တော့ကိုနီးနေတော်ကိုနင်းနေတယ်။ဦးသိမင်းသေးလက်နဲ့ဒီအပြာမှာရှိတယ်နီ။ဩမရဏနိုင်ငံသေးအောင်မင်းကြီးအောင်ချင်းဒီဘက်မှာရှိတယ်နီ။သေမင်းဆိုပြီးတော့မှအဲ့ဒီမှာသေမင်းနေမရဏနိုင်ငံတွေကိုသမချန်းစာကနေပြီးတော့မှသွားကောပြီပေါ့။နင်းအောင်ချင်းဘက်မှာရှိတယ်လေတဲ့။သေမင်းလက်နဲ့ကဒုစရိုက်ဖြစ်ပြီ။ဒုစရိုက်အဖြစ်တကူကပြည့်ညတ်တရားပေး၏။ငါတို့သခင်ယေရှုခရစ်အားဖြင့်ငါတို့ဒီအောင်ချင်းအခွင့်ကိုပေးတော်မူသောဘုရားသခင်ဂျေဇုတော်ကိုကြီးလာသောကဒီကနေ့ခရစ်တော်အဖင်ပေးတဲ့ဘုရားသခင်ကကျွန်တော်တို့ကိုပေးလာတဲ့အောင်ခြင်းအခွင့်ကအလုံးမကြီးပါလေ။အာမင်။ဒါပေမဲ့အခုအဲ့ဒီအောင်ခြင်းအခွင့်ကိုနော်ကျွန်တော်တို့တွေအားလုံးကမဝင်စားရသေးဘူး။အာမင်။နော်အဲ့ကျမ်းစာကိုတေချာလေးကျွန်တော်ဆင်ခြင်ပြီးတော့မှကျွန်တော်နှလုံးသွင်းကြရအောင်။ငါတို့သခင်ယေရှုခရစ်အားဖြင့်ငါတို့ဒီအောင်ခြင်းအခွင့်ကိုပေးတော်မူသောဘုရားသခင်ဂျေဇုတော်ဒီကြီးလာစွာတကား။ဆိုတော့အဲ့ဒီမှာကျွန်တော်တို့ကနောက်မကြခင်မှာကျွန်တော်တို့ကရည်သိမ်းရမယ်အောင်ခြင်းအခွင့်ရှိသေးတယ်။အာမင်။ထို့ကြောင့်ငါချစ်တော်ညီအစ်ကိုတို့သင်တို့ဒီဘုရားသခင်အမှုတော်ကိုဆောင်ရွက်၍အကျိုးကြီးဒီကိုသိမှတ်သဖြင့်တည်ကြည်သောစိတ်နှင့်ပြည့်စုံ၍မလွေမလျော့မတင်းကျိမ့်ပဲလျက်ဘုရားသခင်၏အမှုတော်ကိုကြိုးစားအားထုတ်ကြလော။ဟာလေလုယာ။မာသနရှိမောတရှိအခါပဲထို့ကြောင့်ငါချစ်တော်ညီအကိုတို့တင်တို့သည်ဘုရားသခင်အမှုတော်ကိုဆောင်ရွက်၍အကျိုးကြီးသည်ကိုသိမှတ်သဖြင့်အမှုတော်ကိုဆောင်ရွက်တဲ့အခါမှာအကျိုးရှိရဲ့ဟာလေလုယာအကျိုးရှိတယ်ခင်ဗျားတို့ဒီမှာတယောက်ဒါဟာလာကိုမာသနမှာဒါမျိုးတွေဟာလာအလှငွေပေးတာမို့လို့မဟုတ်ရင်လည်းဟိုဘာလက်ဆောင်ပေးတရားလက်ဆောင်ပေးတာမျိုးအဲ့လိုမျိုးတွေကိုပဲအဓိကပြောတာမဟုတ်ဘူး
အဲ့ထက်သာ၍နော်ဘုရားသခင်အမှုတော်ကိုဆောင်ရွက်၍အကျိုးကြီးတွေကိုတည်မှတ်ဖြစ်လို့ပြောတာကသာဝရနိုင်ငံဝင်စားတဲ့အခါမှာသာဝရမကျွေနိုင်တဲ့ဥစ္စာပါနော်ဒီဥစ္စာပေါ်ရလာတယ်ဘုရားသခင်ဘယ်တော့မှမကုံဆုံးနိုင်တဲ့မှာကြောက်နေတဲ့ရလာတယ်ဘုရားသခင်ကကျွန်တော်တို့ပေးဖို့ရှိထားတယ်ဆိုတာကျွန်တော်မြင်ကြရအောင်မရွေ့လျော့မတိမ်ရင်ပဲလျက်ဘယ်တော့မှမရွေ့လျော့ဘူးမတိမ်သေးဘူးတည်ကြည်တော့စိတ်နှလုံးနဲ့ပြည့်စုံရင်တည်ကြည်ရမယ်ဘုရားသခင်အမှုတော်ကိုကြိုးစားအားထုတ်ကြလောအာမင်ဒါကြောင့်မလို့ဥစ္စာမြေကိုတို့ဘုရားသခင်အမှုတော်မှာအခုလို့ပါဝင်ပြီးတော့မှခုဒီမှာကြောင်းပြန်လာတဲ့အခါမှာလည်းပဲကျွန်တော်အရန်ကျေးဇူးတော်ချီးမွမ်းတာကမောအိမ်မရဦးတနာပဲမောဆက်လက်ပြီးတော့မှဘုရားသခင်အမှုတော်မှာဘလို့ပါဝင်နေကြတာတွေစူးစမ်းနေကြတာကိုမြင်တဲ့အခါမှာခေလည်းပဲအယံကိုပီတိဖြစ်တယ်အာမင်နော်လူတွေပျောက်မသွားဘူးနော်ပူများလာတယ်နော်ပူပြီးတော့မှအင်တဲအားရှိလာတယ်နော်အမှုတော်နိုင်ဒါပေမဲ့အမှုတော်နိုင်လို့ပြောတဲ့အခါမှာဒီလောကအတွက်လှုပ်ဆောင်နေကြတာမဟုတ်ဘူးလောကရဲ့အမိလောကရဲ့နာမလောကရဲ့ဥစ္စာတွေအတွက်အကျိုးအတွက်ကျွန်တော်လှုပ်ဆောင်နေကြတာမဟုတ်ဘူးသာဝရအတွက်လှုပ်ဆောင်နေကြတယ်ဆိုတာကိုကျွန်တော်တို့သိလျက်တရားနဲ့တရားဆက်လက်ပြီးတော့မှအဆုံးတိုင်အောင်လက်တွဲလျက်အဆုံးတိုင်အောင်တရားနဲ့တရားဖေးမှလည်းအဆုံးတိုင်အောင်တရားနဲ့တရားအားပေးလည်းပို့ဆောင်လျက်ကျွန်တော်တို့တွေဆက်လက်ပြီးတော့မှအဆုံးတိုင်အောင်ချစ်သက်သွားကြရအောင်ခရစ်တော်ဖေဟာကြွာလာခါနေပြီပြီးတော့ချီဆောင်ခြင်းလည်းအချိန်မီဖြစ်နိုင်ပြီအာမင်ဟောချီဆောင်ခြင်းအချိန်မီပြန်လို့ထိတ်တာပြီးမဟီယိုကြီးပဲမောဒါစကားအရပြောတာပေါ့ဒီနှစ်တော်မှကုံချင်မှကုံမယ်ကုံသွားရင်လည်းပဲနောက်နှစ်ကုံချင်မှကုံမယ်နော်အဲ့တော့ကုံသွားရင်လည်းနောက်နှစ်ကုံချင်မှကုံမယ်ဒါပေမဲ့ဟုတ်အရင်ကပြောခဲ့တဲ့ဟာတဲ့ဆိုင်တော့အခုအရင်နင်းနေပြီအဲ့ကြောင့်လောကမှာလှုပ်ဆက်ရှိတာလှုပ်မယ်ဒါပေမဲ့အားလုံးဘုရားသခင်ကိုပဲဦးထိတ်ထားလက်ခရစ်တော်ကိုပဲကျွန်တော်တို့အမြဲတမ်းအားကိုလေသူအဖြစ်မဲ့ကျွန်တော်လှုပ်ဆောင်ရအောင်အိမ်မကြီးနစီမအိမ်မကြီးမနက်ထွေတော်တို့ခေါင်းပကိစ္ဆာရေးတယ်လေမောအင်းလိုဝိုင်းတကိစ္ဆာရေးတယ်လေ70ဝတ်တန်ထံပေါ်ရောင်ချက်ပချင်နေဟောင်းပြမဟိပဲနော်ပချင်နေဟောင်းဝိုင်းဟောင်းဆာသမားရေးမမဟိနာရအဲ့တော့ကိကင်းငယ်တော့ကိကင်းငယ်ချက်ကပေါင်မမဆောင်တော့လာတပေါင်ကြီးလည်းပြန်သိတော့လို့ရပဲအေးဟန်70တန်မဆဆရာဘောတတန်မဘောတဲ့အမမဘောဖူအမမမိဆွနမမအာနာခတ်မခတ်မကွေးချင်းအမတော်မဣစက်ခေါပသေးတူအမိုင်လမ်လာနာတော့မာနာကဆွန်သေးတူဟောင်းသူပီဝီအလျိုဟီချီတဲ့အဲချီနာငိုင်းစွနာတော့ခလခတ်ကဟန်ထွန်တွန်တုငချင်းတော့ဘာမမိဆွန်တွန်တုငချင်းညွန်တာတူဟိုနေယောနာတန်လေတုံဘုကိုတကပါလုံးရာသီသူဖောက်ပြန်တာလည်းနားပတ်သိပြီးတော့ခုတော့တော်တော်လေးသတိထားမိကြမှာပါသတိမထားမိတဲ့လူလည်းရှိမှာပဲသတင်းနေရာလည်းပဲတော်တော်ဟုတ်တယ်ခုကနောက်ဆုံးတော့ကာလာရောက်လာလို့သတင်းနေရာလူတွေကိုလှုံ့ဆော်တယ်သတိပြည့်တဲ့သတင်းတွေမလာတော့ဘူးဥစ္စာဥပမာအခုအမေရိကန်ရုတ်တရက်ချစ်လိုက်ရင်တော့တော်တော်လေးအဆင်ပြေနေတယ်လို့လို့ပဲပေါ့ဒါပေမဲ့အဆင်မပြေတဲ့နေရာတွေတဖြည်းဖြည်းနဲ့များနေပြီလေအော်ရာသီသူဖောက်ပြန်တာတွေကအစကားတွေလည်းခါတဲ့မြစ်ထဲမှာမျေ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 ာနေရတဲ့အစရေချီနေရတဲ့အစရာသီသူဖောက်ပြန်နေရတဲ့အစအမျိုးမျိုးပဲအလိုဖြစ်နေကြတယ်ဖြစ်နေကြတော့ကောငံပနာဆုံအမေရိကန်ကပချင်ညောင်ပေါ်ယုံလုံးနံဖွေပြောမှာအီဟာဆူရှက်ဆုံချေအိမ်မကြီးအတော်တော့အစ်တဲ့နဲ့သူမွန်ဟင်းဝလာအင်္ဂံပီးဝလာနဲ့အင်္ဂံပီးရှက်အဟွေရောအလျင်ရောအရာရောအတောင်ဆိုင်ရောဟဲနာကာနာဒါနာခတ်မအုံနောနောငမ်ရှက်အချင်းနဲ့အဲ့တို့ဟောင်ကိုစငင်းငယ်ဟီချီအဲ့နဲ့ချက်တရှမစ်ဆွနေချင်ကခလခတ်မဟန်ထောနာတော့နော်အာကင်းနုံတဆွာဆွန်တချီနခလခတ်ဟန်တော့နာကင်းနေတဲ့တော့မောအာမင်တော်လည်းထွန်းနာခတ်နာကင်းနေလည်းဟွေကိုလည်းဆိုတော့ခဏလေးကျွန်တော်ပြီးမှချမယ်ကိုပြအမလေးမအာတော့အားလုံးရှိတဲ့နေရာကနေမှထားကြရအောင်ပြီးတော့မှကိုစိတ်လုံးလုံးထဲမှာရှိပြီးတော့မှစိတ်ထဲမှာအနံ့လို့တဲ့အတိုင်းပေါ့လေဘုပ္ပါတုံးကမအေးမိုင်းပချင်နေဟောင်းလာပပောင်းမှာအာဆွန်တော့တဲ့အီကောနော့တဲ့မှာကိုဝေချန်ကခေနောက်ဆုံးပြိမှာခေ
ေးဆူတောင်းပေးမယ်ဆူတောင်းပေးပြီးချမယ်ကိုပြအပ်လိုက်မယ်လို့နော်ဟာလေလုယာဟာလေလုယာတခါတလာဟာလေလုယာဟာလေလုယာတခါတတိယနာလကတတိယနာလတော့ပါဟာလေလုယာလုံးတမ်းမယ်Hallelujah, Hallelujah, Takatakata. Sharia Takatatia, Lakatatia, but some of you did it. Hoshama Satia, Takatata. Hallelujah, Hallelujah, Lakatatia, and Lakatata. Hallelujah, Hallelujah, Hallelujah. Shania Lakatatia, Hallelujah, Hallelujah.Hallelujah, Hallelujah. I'm a sherry at the end of the bar, Luna. About on beer ball, be the bar, say, I'm a guy, the temple, the young one, the bar, as I thumbs Hong Kong, Sahana, the bar, Hallelujah, Baina, Mozona, Donna, the bar, Makai, the lampoon, the sword, and the two.ตัวป้านางไม้น้องไปกี่ต้องตัวป้านางไม้ฮาเลลูยาฮาเลลูยาเขาแต่งเทียนพอน้องลากี่ต้องตัวป้าฮาเลลูยาการส่วนนะตัวป้านางไม้มิส่วนนะขนมจะเทแต่ตัวป้านางไม้สอนนะเองแต่เราเทให้เทอะนางไม้น้องรับโตนะนางไม้วางน้องเปียนะน้องรับโตนะเต็งตัวเซฟที่กิมแต่ในตูมายนะตูปาอองตูปาตัวของบัวสัวตูปาของของต้นปุยสัวตุยนาของทูมุงฮาเลลูยากรอเลวตุกรชิมพยาตินอยเตียงเสียมยาอุซองในจาระตูมยาอายาวไตยกุคีพิวเลชินในจาระเจสินโนเนกรชิมพยาลุงเนพวยในเลียกรชิมตูปาชิเลียตุรชิมพยาอีนอสโนกาลาကိုယ်ရှင်ဖျားလူမှုရေးကိစ္စတသက်မဟုတ်ကိုယ်ရှင်ဖျားထုံးစံတသက်မဟုတ်ဘဲနဲ့သူ့ရွေနေနေစွာခံယူလဲနားလဲလဲသဘောပေါက်နိုင်လျက်ကိုယ်ရှင်နောက်ဆုံးသောကာလမှာနောက်ဆုံးသောကိုယ်ရှင်ခြေဆောင်ခြင်းအတွက်ကိုယ်ရှင်ဖျားအမြဲတမ်းယေရှုလျက်တိုးပွားပြီးကိုယ်ရှင်ဖျားတကောနဲ့တကွာဝိညာဉ်ပြီးသိတဲ့တကွာကိုယ်ရှင်ဖျားရောက်တိုင်းကိုမဆတော်မူလျက်ပို့ဆောင်ပါမိကြောင်းဤအသင်းတော်ကိုယ်ရှင်ဖျားကောင်းကြီးပြီးနေသောကြောင့်ယေရှုတင်ပါတို့ဘွားယေကိုရှင်ပြကောင်းရေးချပြတော်မူပါကိုရောကိုယေရှုတင်တယ်ရောက်လာကြတဲ့အညီကောင်မောင်နှမအသစ်တွေအရောက်တိုင်းအတွက်လည်းယေရှုတော်ချီးမွမ်းတယ်လောင်းမညီကောင်မောင်နှမအများကိုလည်းပဲကိုရှင်ပူဆောင်ကောင်းကြီးပြတော်မူပါသင်လူကြီးသင်ထောက်သင်လူကြီးများသင်ဥဆရာများကိုရှင်ခွဲခတ်ထားတဲ့သူများအရောက်တိုင်းကိုလည်းအထူးသဖြင့်ကိုရောလက်ဝဲဆိုဆက်ကအာနန္ဒီနာမတော်အားဖြင့်ကိုရောရှင်ဖျားဆုတောင်းပြီးပါဝင်ကြတဲ့ညီကောင်မောင်နှမအရောက်တိုင်းကိုလက်ဝဲဆိုဆက်ကအာနန္ဒီပါ